Aloin lavaa. Aloin lavaa. Tiniga okesla. Nesenelieni. Tää sanoi sen niin. Ja niin vain laisuuli vaan. Alumin lava. ပြာသုံးစုတံမြူဇီယံလမ်းကြောင်းကိုတဲ့ထိန်းချုပ်နိုင်ဖို့အတွက်ကံယူဦးစီးရဲ့ပူပေါင်းတပ်ကအနန်းကွင်းဗျူဟာကိုတိုက်ခိုက်နေတာပါတဲ့စစ်ကောင်စီကလည်းဗျူဟာစခန်းလက်မလို့ရဘူးလေကြောင်းတိုက်ခိုက်မှုနဲ့လက်နက်ကြီးယူခဲ့အောင်ဆန့်ပြပြလို့နေတော့ကင်းစီးရဲ့သတင်းမြစ်ကပြောတယ်အနန်းကွင်းရွာနီးကလွှတ်ရှမ်းရွာဘက်မှာထိတွေ့တိုက်ပွဲတွေဖြစ်ပွားခဲ့လွှတ်ရှမ်းရွာမှာလည်းစစ်ကော
မ်မျိုးစေးရဖျားသုံးစုခလဲတကွန်တိုင်းမှုတုံကားလန်းဒီမှာလဲသွားလာရေးခက်ခဲနေကြတယ်လို့သိရပါတယ်စီဆိုင်မျိုးနယ်မှာလည်းတလအတွင်း6000 3000လောက်ရှိတယ်။နည်းနည်းကြီးနဲ့ပြည်ခတ်မစစ်ကောင်စီတက်လာအောင်ကပို့အပြည်သူစစ်များလည်းပါဝင်တယ်လို့ BNL လေးကဆိုတယ်။စစ်ကောင်စီတက်တဲ့ပြည်ဦးပြည်သူစစ်တွေဟာစီဆိုင်မျိုးရှိပဲချံကဒေသတွေကိုငတ်ပြီးကြုံစီဖို့ယူရပြီးစားတော့ကုန်တဲ့ယူပြီးပိတ်ထားတယ်လို့ BNL လေးကဖော်ပြတယ်။စပီးတိတ်ဆောင်နေရတဲ့6000ပို့ဒေသခံစာရိတ်ခံတဲ့အမှုကရေးပေါ်လို့နေကြတော့ပြပပြတင်းပြပအကူကြီးပြ BNL လေးကတောင်းဆိုထားတယ်။ဇန်နဝါရီလစီရမ်မျိုးကိုပြန်လေးပေါ်တော့တည်ယူနိုင်ခဲ့ပါတယ်ဇန်နဝါရီလကဒါပေမဲ့စစ်ကောင်စီတပ်ကလေကြောင်းနဲ့တနက်ကြီးပြုတ်ကိုပြန်လေဝင်ရောက်နေရခဲ့တယ်ပါလက်ရှိမှာလည်းစစ်ကောင်စီတပ်နဲ့ပို့ပြည်သူစစ်တွေပေါ့စစ်ကြောင်းထိုးတာပြုတ်လို့စီဆိုင်မှာတိုက်ပွဲဖြစ်နေပါတယ်တဲ့ဒါကစီဆိုင်အနေထားမြိုင်မှာလည်းမြိုင်မှာလည်းတိုက်ပွဲတွေဖြစ်နေမကွေးတိုင်းမြိုင်မြို့နယ်တိုက်ပွဲမှာထပ်မံသေးဆိုဂျမစစ်ကောင်စီတပ်သားရွတ်တာဒီဘုံမင်းသိန်းကျော်ဒီလိုဒီနယ်ပါဝင်တက်ချက်ကြီးခင်မရဲ့တပ်သားရဲ့အပါဝင်ဆက်သားဒီအလောင်းတွေကိုတွေ့တယ်တဲ့တွေ့မှရပြူစောတိစခန်းမှာမြိုင်ဆက်မှုနှစ်ကိုစစ်ကြောင်းထိုးလာတော့ဂျမစစ်ကောင်စီတပ်မှဒေါ်လေးတပ်များတက်ခဲ့ပြီးစစ်ကောင်စီတပ်သားများပြိမိနေခဲ့ခြင်းဖြစ်တဲ့မြိုင်မှာရည်စုံမျိုးနဲ့မူရဲစခန်းကိုတလားကြောက်ပိတ်ဆိုရင်နေ့နဲ့ပိုင်းမှာအပိဓာတ်တိုက်ခိုက်သိမ်းပိုက်လိုက်ပြီတဲ့ဖြူနဲ့စိတ်ဖြူကြည့်ရမယ့်အစ်တက်ကပုံကျဲတယ်ဒီဦးနဲ့ဒီပဲရင်မှာလည်းနေဆက်ကိုကြည့်ရမယ့်ကိုတဲ့စစ်တက်ကစစ်ကြောင်းနှောင်းပြီးပြစ်ခတ်တယ်အနေဒီအစိုးရပြည်တော်စုဝန်ကြီးချုပ်မန်းဝင်းခန့်တန်းကမန်ဝင်းခိုင်တန်းကထိုင်းနိုင်ငံဝန်ကြီးချုပ်တဲ့မစ္စပထနန်ရှင်နာဝရဂိုတာဒီတော့လာပြပို့တယ်မြင်းကြံဘူးတလင်မြင်းကြံနဲ့ဘူးတလင်မှာလည်းရဲစခန်းထရုတ်စခန်းတွေကိုတိုက်ခိုက်တယ်အုပ်ဖို့မျိုးမှာရဲဝတ်ပြတော်လိုက်တဲ့တရင်လောက်စားနေ okay တောင်ဝင်း LED ပါတီဝင်ဦးမင်းဆွေလက်ဖိတ်ဆိုင်ထိုင်နေစစ်တပ်ကကျန်းဖတ်ဝင်ရောက်ဖမ်းဆီးသွားတယ်တဲ့
စစ်ကောင်စီနဲ့အာဆာတို့ပူးပေါင်းပြီးအေအေကိုတိုက်ခိုက်ခဲ့ပြီးဘူးတိတော်တဲ့ရတမြောက်စစ်တပ်ကတပ်ပြောင်းဖန်စီကန်စစ်တုံးပန်းဘုံမှုလှိုင်ဝင်းထွန်းအောင်ခံသွားတယ်တဲ့အာရကတမတော်အေအေကိုစစ်ကောင်စီတပ်ကအာဆာနဲ့အတူလက်တွဲပြီးပူးပေါင်းတိုက်ခိုက်နေနေခဲ့ကြောင်းဖန်စီထံရတဲ့ဘူးတိတော်ချေဆိုင်စစ်ကောင်စီချင်းမြန်တက်ရင်ခမရ353ရဲ့တက်ခွဲမှုကထုတ်ပြောဆိုလိုက်တယ်မကြသေးခင်ကအေးထံလက်နက်ချဖန်ခံခဲ့ဒီခမရ353ဤတိုက်ခွဲမှုဘုံမှုလှိုင်ဝင်းထွန်းကပူးကြီးတော်မျိုးနယ်မှာဒီပလိုမက်သတင်းဌာနနဲ့ပြည်စုံမီမီယာမှာရေကဲသူထုတ်ပြောဆိုလိုက်ခြင်းဖြစ်တယ်။ဘုံမှုလှိုင်ဝင်းထွန်းကပြောဆိုချက်တင်ပူးကြီးတော်မျိုးနယ်ထဲမှာရှိတဲ့မွတ်စလင်950ဦးကိုစစ်တပ်နှပေးခဲ့ပြီးအာဆာအဖွဲ့နယ်လေစစ်ရေးရာပူးပေါင်းမှုစစ်ကောင်စီတပ်ကဆောင်ရွက်ခဲ့ကြအောင်ဆိုတယ်။ကျွန်တော်တို့အဲ့ဒီလူတွေကိုတင်နှပေးတယ်တင်နှပေးပြီးတော့မှကျွန်တော်တို့သိရသလောက်အာဆာအဖွဲ့ကိုပါပူးပေါင်းပြီးတော့တင်နှပေးတာတွေစီရလှူရှာဆောင်ရွက်နေရတယ်ကျွန်တော်တို့အနေနဲ့သိရတယ်950ကိုပြည်သူ့တော်ပတ်ချလဲမှာရှိနေတဲ့ခြေကုပ်ယူထားတဲ့နေရာတွေမှာအင်အားတွေလိုက်ဖြစ်ပြီးတော့မှစီရတိုက်ပွဲဝင်မျိုးစုပြန်ခွဲပြီးဆွတ်ထားတာရှိတယ်ပြည်သူ့မျိုးတွေမှာရခိုင်လူမျိုးနေမျိုးမိရှုရံအတွက်စစ်ကောင်စီကစစ်တင်နေပေးထားသောမွတ်စလင်များနဲ့အာဆာများကိုစစ်ဘက်ရေးရလုံခြုံရေးတပ်ဖွဲ့များဆောင်ရွက်ခဲ့ကြတယ်လို့ဆိုတယ်ပြည်သူ့တော်မျိုးနယ်တွင်အရသာတွေချမ်းဖက်ဖန်စီတက်ခံဖန်မှုတွေစစ်တပ်ရရှိကြီးငယ်များနဲ့ကျူးလွန်ပါဝင်ကြောင်း၎င်းဆက်ပြောတယ်ဘူဒီရောင်မျိုးနဲ့ပအဝင်ကျင်မှာရှိတဲ့ကျေးရွာတွေထဲကရခိုင်လူမျိုးတွေမွတ်စလင်ဟိန္ဒူလူမျိုးတွေကိုဆက်အဖအဖွဲ့တွေကအာရခတက်မတော်နဲ့ပတ်သက်ဆက်နေတယ်ဆိုပြီးတော့ဖန်စီခေါ်ဆောင်ပြီးမေးမြန်းပြီးနှိပ်စက်ရဲနေတာတွေရှိတယ်။အဲ့ဒီအချိန်ပေါ်မှာတည်ဆုံရတာတွေအသက်ခံရတာရှိတယ်လို့ကျွန်တော်အနေနဲ့သိရှိရတယ်။အဲ့ဒီကိစ္စတွေကိုဆက်အဖအဖွဲ့ကဗိုလ်ကြီးခိုင်မင်းစိုးတို့ဦးစီးပြီးတော့ဆောင်ရွက်တာကျွန်တော်တို့ကိုယ်ကဲမှုနဲ့မတူပါဘူး။ဘူဒီရောင်မျိုးတွေတိုက်ပွဲတွေလူနေအိမ် 2850 လုံးဖျက်ဆီးခံရပြီးဖုန်းလုံးကြီးကျောင်းဆက်နေကြောင်းပလီသလုံးဟိန္ဒူဘုရားကျောင်း2ကျောင်းနဲ့ခရီးရန်ဘုရားကျောင်း2ကျောင်းဖျက်ဆီးခဲ့ရတယ်။အာရကတမတော်အေအေဒီဘူဒီတော်မျိုးကိုပြီးခဲ့တဲ့ဇွန်လအစပြီးတင်မဲ့ရရှိမောင်းတော်မျိုးကိုတင်မဲ့ရရှိဆိုးစစ်ဆိုင်ခံနေတယ်စစ်ကောင်စီသည်၎င်းတို့တင်နှပ်ပေးထားသည့်လက်နက်ပြိုင်များကိုလည်းအေအေတက်ခတ်အေအေကိုတိုက်ခိုက်ခိုင်းစေနေကြောင်းဒေသခံများအခိုင်အမာပြောဆိုထားတယ်။အဲ့တော့ဒါရီရတာဒီနေ့အတွင်းမှာရှိနေတဲ့ဒါသတင်းတွေပေါ့နော်ဒါသတင်းတွေကိုဒီနေ့တည်းမှာရှိနေတဲ့သတင်းတွေကိုဖော်ပြပေးလိုက်တာအဲ့တော့အားလုံးမင်္ဂလာပါအဲ့တော့ကျွန်တော်တို့ရတာတော6ပြူပါပေါ့အခုစီဆိုင်ကိုပြောပြီးတော့စီဆိုင်မတိုက်ပွဲဖြစ်နေတယ်တဲ့အဲ့တော့ကျွန်တော်တို့စီဆိုင်ကိုပြန်သွားကြည့်ကြအောင်စီဆိုင်ပအောင်မှဘယ်သူတွေရှိနေလဲပေါ့နော်အဲ့တော့စီဆိုင်မှာတိုက်ပွဲဖြစ်နေတယ်စီဆိုင်မှာရှိတဲ့ရွာတွေကပိတ်မိနေတယ်စီဆိုင်မှာလမ်းစုံလမ်းကွဲတစ်ခုရှိတယ်အပေါ်ကဟိုဘုံကဆင်လန်လမ်းတစ်ကောင်ရှိတယ်နောက်ဒီဘက်ကနန်းပံဘက်ကနေလာပြီးတော့မော်ဘီဆိုတဲ့နေရာနေလမ်းခွဲပြီးတော့ဒီဘက်ကိုလာတဲ့လမ်းကြောင်းတစ်ကြောင်းရှိတယ်။အဲ့ဒါကဘေးကနေဆင်းလာလဲဆိုတော့ညောင်ရွှေကနေဆင်းလာတဲ့လမ်းကြောင်းရွှေညောင်ညောင်ရွှေကနေလာတာအင်္ဂလိပ်ကန်ယူကျော်ပြီးတော့ပေါ့နော်အင်္ဂလိပ်ကန်ယူကျော်ပြီးတော့လာတဲ့လမ်းကြောင်းဒီဘက်မှာနောင်တရားတီချစ်နော်အခုကဒီအောင်ပန်းကနေလာတဲ့ဒီတီချစ်ရဲ့နောင်တရားရဲ့ဒါပင်လောင်းကိုလာဆုံးတာအဲ့တော့အဲ့ဒီနားမှာထိဒါပအိုတွေက
ကြီးစိုးထားတဲ့သဘောရှိတယ်။အော်အေးကနေပြီးမှစီဆိုင်ကိုလာပြီးတော့လာပြီးစစ်ကူလာတိုက်ပေးနေတဲ့သဘောတရားရှိတယ်။အဲ့တော့ပေါ်အိုးကတတ်တတ်ဒန်ဒူးကတတ်တတ်ရှိလိမ့်မယ်နော်။ဒီကလောအောင်ပန်းကလည်းဒနုလူမျိုးတွေရှိတယ်။အဲ့တော့သူရှမ်းယူမာကိုဒီဖျံငါးစုကနေကြော်လိုက်တာပေါ့နော်။ပျော်ပွေကနေလာလာတာစီကလာတာဖျံငါးစုမှာလမ်းဆုံးဖျံလမ်းစုကနေပေါ့ဒီရှမ်းယူမာကိုတောင်ပေါ်တက်ပြီးတာနေကလောကိုစားရောက်တာ။ဒါတလန်းပေါ့အမေတီလာနေလာတာ။အဲ့တော့နောက်တစ်ခုကကြတော့ပေါင်းလောင်းကနေလာလို့ရတယ်။တက်ကုန်းကနေပြီးတော့တက်ကုန်းကနေပြီးရေစင်းကနေတက်ကုန်းတက်ကုန်းကနေပေါင်းလောင်းပေါင်းလောင်းကနေပင်လောင်းပင်လောင်းကနေလေဒီနောင်တရားတို့ဒီจิตတို့ကိုဖြတ်ပြီးကလောကိုပြန်သွားတယ်အဲ့ဒါတပတ်လိန်နေတာပေါ့အဲ့တော့ရှမ်းယူမတောင်ကျော်ပေါင်းလောင်းမှာတောင်ကျော်တရားကိုရှိနေတဲ့သဘောရှိတယ်နောက်တစ်ခုကရွာငန်လန်းနော်ဒီမြေသားဘက်ကနေရွာငန်ကနေလာတဲ့လမ်းရွာငန်ကနေလာတဲ့လမ်းက၄တက်ရွာငန်ကနေပြီးတော့အောင်ဟိုဒီအောင်ပန်းကိုရောက်မယ်ဒီအောင်ပန်းနဲ့ပင်တရာလမ်းမကိုရွာငန်ကနေလာဆုံးမယ်အဲဒီကနေမှတစဉ်ဒီအောင်ပန်းကိုဖြတ်ပြီးမှကလောကိုရောက်မယ်အဲ့တော့အဲ့လိုပုံစံလေးရှိတယ်အဲ့တော့ကျွန်တော်တို့ကစီဆိုင်ကိုရဖို့ကအခုစီဆိုင်မှာအကြီးကျယ်PNL လေးတို့နဲ့တိုက်ပွဲဖြစ်နေတယ်ဒါပေမဲ့ဒီစီဆိုင်ကိုဒီအောင်ခန့်တီတို့အဖွဲ့ကပေါ့နော်သူဒီပိုးပြူစောတီတွေပေါ့ပြူပြည်သူစစ်တွေကနောင်တရားတီကျစ်နာတော့ဝင်မှာသူကထိန်းထားတဲ့သဘောရှိတယ်အဲ့တော့ဒီအင်းလေးဒီသားပေါင်းချင်းပဲပေါ့အင်းသားတွေပဲပြောရမယ်သူတက်ကုံပေါင်းလောင်းအင်းလေးလန်းလည်းရှိတယ်โอเคအမှန်ပါတယ်တက်ကုံပေါင်းလောင်းပေါင်းလောင်းအင်းလေးလန်းပင်လောင်ပေါင်းလောင်နော်တက်ကုံကနေပြီးတော့တက်ကုံကနေပြီးတော့ပေါင်းလောင်ရှိတယ်ပေါင်းလောင်ပြီးတော့ပင်လောင်ကနေပြီးတော့အင်းလေးလန်ရှိတယ်ဒါအင်းလေးကိုတန်းသွားတာမှန်ပါလေအဲ့တော့ပင်လောင်ကနေပြီးတော့ရေဦးနဲ့ဖဲခုံတို့ကိုသွားမှာနော်ရေကူးဖဲခုံကိုသွားပြီးတော့ဒါအင်းလေးကံကိုတောင်းဝင်မှာအမောင်းလေပင်လောင်းကနေပါတကစီဆိုင်ဟူသွားမှာပင်လောင်းကနေပြီးတော့စီဆိုင်ကမှတစင်ကနတော့ကအပေါ်ပြန်တက်ပြီးတော့ဒီပင်လောင်းကနေပြီးမှဒီနောင်တရားနာကနေဖြတ်ပြီးတော့အင်းလေးကံဟူသွားမှာညောင်ရွှေဘက်ကိုတန်းတက်မှာအဲ့တော့အိန္ဒိယကဒီစစ်ကောင်စီကအမာခံလှုပ်ထားတဲ့သဘောရှိတယ်အဲ့တော့အဲ့ဒီလမ်းကြောင်းကိုကျွန်တော်တို့ကသိနိုင်ပြီဆိုတာ ਨੇ အဲ့ဒီကနတော့ကဒီပြောချင်တာကဒီနားတဝိုက်မှာပေါ့အခုခံနေတဲ့ဒီအောင်ခန့်တီတို့အဖွဲ့ကစစ်ကောင်စီရဲ့ဒါကင်းစခန်းပဲဘဟုကင်းလို့တော့ပြောလို့ရမယ်အစစ်ကောင်စီရဲ့ဘဟုကင်းလို့တော့ပြောလို့ရမယ်အပြုလို့လဲဆိုတော့သူတို့ကိုရှင်းနိုင်ရင်ပင်လောင်းပေါင်းလောင်းကိုရောက်ရင်ဒါတက်ကုန်ရပြီအဲ့တော့အဲ့ဒီပင်လောင်းတဝိုက်မှာရှိနေတဲ့ဒီနောင်တရားတီကျစ်ကဒါစစ်ကောင်စီရဲ့ဒါရှမ်းပြည်ရဲ့နေလာမဲ့တိုင်းဒါလက်နက်ကင်များတွေပထမဆုံးခံစစ်လို့ပြောလို့ရတယ်ရှမ်းတောင်မှာပြည်စည်းပွဲကပဲရှိတယ် RCSS ရဲ့စူရာရဲ့ PNO PNE ရဲ့အခအဖွဲ့ရဲ့လဝံအဖွဲ့ရဲ့ကောင်းခအဖွဲ့အဲ့တော့ဒီနောင်တရားတစ်ဝိုက်ပင်လောင်းဒေသကိုစိုးမိုးနိုင်ပြီဆိုရင်ဒီပင်လောင်းပေါင်းလောင်းတက်ကုန်လန်းကိုစိုးမိုးနိုင်တာနေပြည်တော်ကတန်းနေတာပဲအဲ့တော့နေပြည်တော်ကိုသူကအဲ့ဒီအပေါ်ကနေဖြတ်မယ်နောက်မို့ရင်နေပြည်တော်ကိုဒီအောက်ကနေပြည်တော်ဒီမိုးဆိုးကနေတစ်ဆင့်လည်းလာလို့ရတယ်เนาะနေပြည်တော်ကိုတော့ဒီနေပြည်တော်ပြည်မနာဒေသကိုဝင်လို့ရတာပေါ့ပင်လောင်းဒေသပဲခေါ်မှာပေါ့လက်ဤတို့ဘာတို့ကနေလာတာပေါ့အဲ့တော့ပြည်မနာနဲ့ရေစင်းဆိုတော့ဒီဘက်တောင်ကုန်းနေပေါ့เนาะ
တော့အဲ့ဒီတောင်ကုန်းတစ်ခုလုံးကဒါရှမ်းရိုးမှာပဲပြောရမှာထင်တယ်။ဒါပေမဲ့အဓိကကားလမ်းရှိတာကတက်ကုန်းကနေကားလမ်းရှိနေတာ။တက်ကုန်းမျိုးပေါ့။အဲ့တော့ပေါင်လောင်းပင်ပေါင်လောင်းပင်လောင်းနောင်တရားအဲ့တော့ထူးစားတာကဒီရှမ်းရိုးမကိုကြော်လိုက်တာ ਨੇ ဒီနေပြည်တော်ကိုကြော်လိုက်တာ ਨੇ ဒီဘက်မှာရှမ်းပြည်နယ်ကိုသွားရောက်တာအဲ့တော့နောင်တရားရေတီကြည့်ရေနော်တကလောဒေတာပေါ့နောင်တရားတီကြည့်ကလောအဲ့တော့ကလောကတောင်ပေါ်ဒေတာဆိုပြီးတော့ကျွန်တော်တို့ KE ကစုံမှုထားတာပါတဲ့ KE ဆိုတာဘာကိုပြောတာလဲမသိဘူးကလောအောင်ပန်းတောင်ပေါ်သားတွေလीအဲ့တော့တကြောက်ကလောလွန်တဘူတာတို့ပါလို့လीကျွန်တော်တို့အလူတွေသွားကြတယ်ဒီအောင်ပန်းတို့သွားကြတာဟဲဟိုးတို့ကျွန်တော်တို့ကဒီကလောအောင်ပန်းဟဲဟိုးရောက်ရင်တောင်ကြီးရောက်မှဒါရှမ်းပြည်ရောက်သွားပြီလို့လူတိုင်းခံစားရတာလीအဲ့တော့ကျွန်တော်တို့ဒီပြေမနဲ့ပေါ့ဒီပျော်ပွဲပြားသုံးနေတာအနီးဆက်ဆုံးနေရာမှာရှိတာဟိုဘက်ကိုထဲဝင်သွားမှဟိုဘုံကနေကတော့မိုင်းပုံတို့လွိုင်းလင်းတို့ပင်လုံတို့အဲ့ရနေထပ်သွားမှာခိုလန်တို့ကွန်ဟိန်းတို့အဲ့ရနေမဆက်သွားရင်ကျိုင်းတုံတို့မိုင်းပန်တို့ထပ်သွားတာလေ။ Okay ni amiga ဆိုမှုထားတာ။ Okay okay ။ Okay ni amiga ဆိုမှုထားတာဟုတ်ကဲ့ပါ။အဲ့တော့ပေါင်းလောင်းဒေတာကို KNI ကရထားပြီလား။အဲ့လိုလား။ဖဲခုံမှာအော်ဟုတ်ပြီ။ဖဲခုံမှာ KNI ရှိတယ်ဟုတ်ကဲ့ပါ။ဖဲခုံမှာ KNI ရှိတယ်အဲ့တော့ဖဲခုံမှခင်းနေရှိတယ်အဲ့တော့ခင်းနေကအစုံမထားတဲ့သဘောရှိတယ်အဲ့တော့ပင်လောင်းကိုလည်းခင်းရှိမယ်စီဆိုင်တဝိုက်ကိုလည်းရှိမယ်ဆိုတော့အဲ့ဒီအလယ်မှာသူကရေခံကြီးရှိတယ်နော်သူကသူကပင်လောင်းရဲ့ဖဲခုံရဲ့ရေဦးရဲ့စီဆိုင်ကြားထဲမှာနအီဆိုတဲ့ဆမ်ခဆိုတဲ့ရေအိုင်ကြီးရှိတယ်သူကဟိုတဲ့အင်းလေးကန်လို့ပဲအင်းလေးကန်တော့ကြီးသေးတယ်အင်းလေးကန်နဲ့ကြီးတဲ့ရေကန်ကြီးတစ်ခုရှိတယ်အဲ့ဒါဘာခေါ်လဲပေါင်းလောင်းဆယ်လားအဲ့ဒီကနေအဲ့ဒါဘာဆယ်ခေါ်လဲရေကန်ကြီးတစ်ခုရှိနေတယ်ဒေါ်တက်လော်ပီတာဟုတ်ပါဘူးနော်လော်ပီတာကလိုက်ကိုအောက်မှာရှိတာမူပြဲစေကြီးလား။ဩဖဲကုံပေးရဟာရမူပြဲစေကြီးလား။အချီးကြီးပဲရေကန်ကြီးရ။ကျွန်တော်အင်းလေးကန်နဲ့ကြီးတယ်။ဘာကြောင့်ကျွန်တော်မြန်မာနိုင်ငံမှာအဲ့ဒါကိုသမိုင်းမှာမသိရတာလဲမဟုတ်ဘူးမထင်ရှားတာလဲ။အင်းလေးကန်ထဲကိုဒီမှာမြေပုံဝင်ရကြည့်ရရင်ပိုကြီးတယ်သူက။ပိုရှိတယ်ပေါ့။အင်းလေးကန်နှစ်ကန်စာလောက်ရှိတယ်။အဲ့ဒါမူပြဲလို့ခေါ်တာလား။ဖဲခုံပေးမှရှိနေတာလေအဲ့တော့ဘလူးချောင်းနဲ့စီတာတဲ့အဲ့ပေါ်မူပြဲအပေါ်မှာရှိတယ်ဟုတ်ကဲ့မူပြဲအပေါ်ဖဲခုံရဲ့ဘေးမှာရှိနေတယ်အဲ့ဒီရေကန်အကြီးကြီးကဘလူးချောင်းမူပြဲစေရေကန်တစ်ခုလုံးကိုဆယ်လောက်ထားတာလားအကြီးကြီးပဲဒီမှာဒီမှာရေးတာအင်္ဂလိပ်လိုရေးတာဆန်ခါတဲ့နဟီတဲ့တော်တဲလောတဲ့စကွဲတဲ့အဲ့ဒီကောင်ကဘယ်နာကိုတော့ရောက်လဲဆိုတော့ဒီနာကန်မော့ပြီးတပြီကုန်းအင်းနာတဝိုက်ကိုတော့ရောက်တာပင်လောင်းရတယ်လမ်းစုံပေါ့ဒီစီဆိုင်ကိုသွားတဲ့ဒီပင်လောင်းကနေပဲလမ်းမပေါ်လာတော့သွားရောက်တာအဲ့တော့အခုဒီမြေပုံရဆိုရင်ဒီနောင်တရားမှာရှိနေတဲ့ဒီပို့အို့တွေကစစ်ကောင်စီရဲ့ဒါဘယ်လိုပြောမလဲပထမခန်းစစ်စီတော်ဖြစ်နေပြီအဲ့တော့ပင်လောင်းမရေဦးဖဲခုံနာမှာမိုးပြဲမှာဒါဒီခုနေ့ဒီကျွန်တော်တို့ဒီကရင်တီတပ်မတော်ကြီး KA ပေါ့ကရင်တီတပ်မတော်ကြီးရှိတာဖြစ်တဲ့အတွက် K
K ဆိုတာ Karenia Army ပေါ့ရရှိတဲ့အတွက်အဲ့ဒီနေရာကဒေသလာရင်ဒါတက်ကုန်းကိုဝင်သိမ်းနိုင်မှုရမှာဒါကြောင့်လေဒီစီဆိုင်ဒေသကိုကရင်နီတွေကတိုက်နေရတာမတိုက်လို့မရဘူးဘာလို့လဲကရင်နီတွေကအဲ့ကိုမတိုက်ဘူးဆိုရင်အဲ့ဒီကနေပြီးမှစစ်ကောင်စီကဒီစစ်ကြောင်းတွေလာပြီးကရင်နီပြည်နယ်ကိုသူကအဲ့ဒီလမ်းကနေပြီးတော့စီဆိုင်ကနေလွိုက်ကောကိုတန်းလာတာအဲ့တော့စီဆိုင်နဲ့လွိုင်ကော်ကဘာမှမဝေးဘူးတကယ်လည်းမောင်းရင်ကျွန်တော်ဒီနေ2နိုင်3နိုင်နဲ့ရောက်မှာအော်ပို့ဦးတွေကအီလီဂန်ပတ်လည်မှနေတာလားအင်းသားဆိုတာပို့ဦးပို့ဦးတွေကိုပြောတာလားပို့ဦးနဲ့အင်းသားနဲ့မတူဘူးမဟုတ်လားအဲ့ဒီပို့ဦးတွေကကျွန်တော်တို့ဒီတထုံမှာရှိတဲ့ပို့ဦးတွေနဲ့အထူးတူပဲမဟုတ်ဘူးလားဒါကွာလေအော်စီဆိုင်နဲ့လွိုက်ကော်က3နိုင်ခီးတဲ့မတူဘူးတဲ့နော်အင်းသားနဲ့ပို့အိုနေနဲ့မတူပါဘူးဒါဆိုရင်အဲ့ဒီမှာရှိတဲ့ပို့အိုနေနဲ့ဒီဒီစတထုံမှာရှိတဲ့ပို့အိုနေတော့တူပါသလားအင်းသားတွေကအင်းထဲမှာပဲနေပါနေတာပါတဲ့အော်လူမျိုးစုံနေတဲ့တထုံကအောက်ပို့အိုးရှမ်းပြည်ကအပေါ်ပို့အိုးအဲ့တော့အဲ့ဒီပို့အိုးတွေကဘယ်လိုလို့တထုံရောက်သွားတာလဲဒီကတခြားစီဝေးကြီးတခြားစီပဲနော်ငါဘာသာစကားမတူပါဘူးတဲ့ယခုထုတ်ပြန်ထားတဲ့စစ်မှုထမ်းအသက်35နှစ်နဲ့60အထိလူစုခလူခေါ်ဆလှုပ်နေပြီကျွန်တော်တို့တွန်တေးဘက်မှာလည်းရင်းနှီးဆပြီးလှုပ်နေပြီအဲ့တော့လူခွေအခွင့်အခါသိရင်ဆွေးနွေးကြံပြုပေးပါတဲ့အစကတထုံကနေပြီးတော့အပေါ်ကိုတက်လာတာတဲ့ဟောမူရင်းကတထုံမှနေတာဗောဒီပိုးတွေကအပေါ်ကိုဘလို့အပေါ်ကိုဘယ်လန်းနေတက်လာကြလဲမသိဘူးတထုံကနေတော့ကြည့်ပဲနေလာတယ်ရှင်ဒါစိတ်ဝင်စားစရာပဲเนาะလူမျိုးတွေရွှေ့ပြောင်းလာအဲ့တော့အော်တောင်ငူထန်းတပင်ဇဲကြီးဘက်မှာလဲပို့အိုးတွေနေကြပါတယ်အော်ဒါဆိုရင်အေးကနေတက်လာတာဗောတထုံကနေပြီးတော့တောင်ငူအော်တောင်ငူထန်းတပင်ပို့ဇေယျကြီးအော်တောင်ငူဆိုရောโอเคတောင်ငူကအော်โอเคအော်တော့ဒါဆိုကင်းနီပြင်းနေအဆက်မှာငကူတွေကပို့အိုးတွေရှိတာဗောတောင်ငူတန်တောင်တွိုက်လေအော်ဘီလင်းလွိုက်ကော်လန်းရှိတယ်တဲ့အပူကခင်လူမျိုးတွေနဲ့အမျိုးတော်ပါတယ်။ဟောဘီလင်းလိုက်ကော်လန်းရှိတယ်လေ။ Okay ။အော်ဟုတ်ကဲ့ဒီမှာတွေ့ပြီ။ဟုတ်ပါခင်ဗျာ။ဂျိုက်ထိုဘီလင်းတွေ့ပြီ AH1 ။အော်ဟောအော် AH1 ကနေပြီးတော့ဘီလင်းကနေပြီးတော့ဒရိုက်ကော်ကိုတန်းလာတဲ့လမ်း Okay မင်းအောင်ဆောင်ဖြတ်ပြီးတော့လာတာဗော။โอเคบิลลิ่งก็นี่พี่รอบิลลิ่งก็นี่พี่รอดิไลโกที่อยู่ลาดาบ่บอลเค้าโอ่ဖြတ်ပြီးတော့ไลโกကိုลาดาตันตองก็นี่ซ่าดาเออตองกูตันตองก็นี่ลาดาเพคคงอินยีนีปิมนะปราชองสิตองเมตะชาปู่ฤณีจาดาရင်ဒီပြင်မနာပြဓာချောင်းစစ်တောင်းမြစ်တလျှောက်โอเคဒါကြောင့်သူတို့တွေမှာဆက်ဆက်နေတာစစ်တောင်းမြစ်တလျှောက်မှာပို့ဦးနေကြတာ
ရင်းနီရဲ့ပြင်ပနာရဲ့ဗဒါကြောင့်စစ်တော်မြို့တကြောင်โอเคခင်ဗျာโอเคโอเคအဲ့တော့နေပြည်တော်ကပို့မြို့တော်ဝေါ်တာဆိုရင်အပိုးတွေအတွက်သွားလုပ်ပေးသလိုဖြစ်သွားတော့ဗောဒါကြောင့်ဒီပို့အောက်ခန်းကြီးတို့ကမင်းအောင်လိုက်လို့နဲ့အစင်ပြေပြီးတော့မင်းအောင်လိုက်တို့အတွက်အရှိန်နေခံတက်အနေနဲ့ဒီဘက်ဒီကရတော်ကပင်လောင်းကနေပေါ့ဒီတီချစ်ဒေသကနေခံတိုက်ပေးနေတာဗောနောင်တရားကနေโอเคဒါတော့ပို့အုပ်တချို့ဗောနော်ပို့အလုံးမဟုတ်ပါဘူးอ๋อบีลีบีลีไลโกกาลันဆိုတာบีลีကနေဖာပုံကိုဖြတ်မှာเนาะบีลีကနေဖာပုံကိုဖြတ်မယ်ဖာပုံကနေมาไลโกကိုလာมาอ๋อဖာဆောင်းကိုဖြတ်မယ်ဖာဆောင်းကဘောလခဲဘောလခဲကနေဖရူဆိုဖြတ်ပြီးไลโกကိုလာมาဒီလမ်းကြောင်းကိုပြောတာဖြစ်လိမ့်မယ်โอเคတော့ loy call ကနေပြီးတော့အောက်ဆင်းလိုက်ဒီမော့ဆိုဖရူဆိုဘောလခဲဖာဆောင်ဖောဆောင်နေအောက်တက်ဆင်းလိုက်ရင်ကတော့ဖာပုံကိုရောက်မယ်ဖာပုံကနေမှာအောက်ဘက်ကိုဆင်းလိုက်ရင်ဘီလင်းကိုရောက်မယ်တကြောင်နောက်တကြောင်ကကြတော့ရွှေကုန်းတို့နောက်ကံမြန်တို့လမ်းတကြောင်ပြန်နေဖန်အန်ကိုရောက်မယ်အဲ့တော့ဖန်အန်ကနေနောက်ကံမြန်ရွှေကုန်းအဲ့ဒီမှာဒီဖာပုံဖာပုံကလမ်းစုံပေါ့ဘီလင်းကိုတစ်ခုခွဲတယ်နောက်တစ်ခုကဖန်အန်ကိုခွဲတယ်အဲ့တော့အဲ့ဒီဘီလီယံနာဘက်မှာတထုံရှိတယ်။နော်တထုံ။ဘီလီယံနေတထုံတထုံကနေမှဒီဖန်အောင်သွားရလမ်းကြောင်းတခုရှိတယ်။ Okay. ပိုးရီယာမူရင်းကကရင်မျိုးနယ်စုတွေပဲဖြစ်ပြီးဖြစ်တဲ့အတွက်တထုံကနေတက်သွားကြတာမှန်ပါတယ်။အော်တထုံကနေပြီးတော့အော်မွန်ပြည်လက်ထက်ကနေပြီးတော့အပေါ်မှာတက်ပြီးသနေကြတာပေါ့။အတော့ဒီကင်းဒီပြည်နယ်ကြီးကိုဖျက်ပြီးမှအပေါ်ကကင်းဒီပြည်နယ်အပေါ်မှာရှိတဲ့စီဆိုင်တွေနောင်တရားတီကျစ်ကနတော့ဒီအီလီကန်တဝိုက်ပေါ့အီလီကန်တဝိုက်ကနေဒီဘက်ကနေပြီးတော့ဒီတက်ကုန်းဘက်မှာနေတာပေါ့အဝတောင်ကူဆိုရင်တော့တန်တောင်တဝိုက်မှာတက်နေတော့တန်တောင်တဝိုက်မှာတက်နေတာပေါ့ဒါဆိုပိုအိုနဲ့ကင်းဒီကငကိုတဲကအင်းနီနာချင်းနေပဲခေါ်မှာပေါ့ဒါဆိုစီဆိုင်တစ်ခုပဲကြံတာပေါ့နော်ကျွန်တော်တို့ဒီစီဆိုင်မှာရှိတဲ့ဒီနောင်တရားတဝိုက်ကိုကျွန်တော်တို့ကသိမ်းနိုင်ရင်စီဆိုင်ကိုသိမ်းနိုင်ရင်အဲ့ရနေကကျွန်တော်တို့ကအင်းပြေးကိုလည်းရမယ်အဲ့ရနေအပေါ်တက်လာရင်ကျွန်တော်တို့ခိုးပုံးတောင်ကြီးကလောအောင်ပန်းအကုန်ရမယ်အဲ့ရဒီမှာထပ်ပြီးတော့ပင်လောင်းကိုထပ်ရပြီးဆိုရင်ကျွန်တော်တို့ကပေါင်းလောင်းကနေတစေတက်ကုန်းကိုရောက်ပြီးနေပြတော့ရောက်မှာဦးသားရွှေမိမဒေါ်ချာချိုင်ကလည်းတဲ့ပို့အိုပါတဲ့ဩဟုတ်ကဲ့တောင်ကြီးမှလည်းပို့အိုများတယ်တဲ့ပို့အိုဘာသာစကားနဲ့ပိုးကင်ဘာသာစကားအစင်းနဲ့ဩဒါဆိုတောင်ကြီးကလည်းဒါပို့အိုကတောင်ကြီးဒေသပေါ့ဖြစ်နိုင်တာပေါ့ဒီအောင်ပန်းတော့ဝိုင်မှာသူကပို့အိုတွေရှိတာဆိုတော့ဒီจิตတို့ပါတော့ဩတောင်ကြီးကလည်းပို့အိုများတယ်โอ้だจောက်ดีเว่ชั้นตองเยดีเว่อนาคเป้ปိုင်းกูだจောက်ดีติยုတ်สกาပြောได้อุสุดิไม่ရှိတာဗောဩดีติยုတ်สกาပြောได้ดีวาတို့กูกั่นတို့ไม่ရှိจ๋าละဗောปะหลองတို့ဩปูอ้อว่าจ๋าတော့ดีเว่เมม่าบีออกปိုင်းเนี่ยล่ะสะสั่นเนี่ยล่ะปูอ้อสกาပြောတာだจောက်ဒီပိုးတွေများတဲ့အတွက်ဒီတရုတ်နိုင်ငံကဒီရှမ်းတောင်ကိုမလွှမ်းမိုးနိုင်ဘူးဖြစ်နေတာပေါ့ဒါဆိုရင်ရှမ်းတောင်မှာကသစ္စာဖောက်နေတာကတောင်ရှမ်းနေပေါ့ရွက်စစ်တို့အုပ်စုပဲတရုတ်နဲ့သာပေါင်းနေတာပေါ့နောက်မို့လို့တရုတ်နဲ့ပြေးလဲနေတာလားတောင်ကြီးပိုးကရှမ်းစကားလိုပဲတဲ့အဟုတ်ဝါကရှမ်းရှိမှာလေကျွန်တော်ပြောတာအခုဒါ
တောင်ကြီးဆိုတာရှမ်းအနောက်ကိုရောက်နေပြီတောင်ရဲ့အနောက်ပဲမှာအနောက်တောင်ကိုပြောတာပေါ့နောင်တရားပဲမှာလည်းများတယ်အဲ့တောင်ကြီးမှာများတယ်နောင်တရားမှာများတယ်โอเคဒါကြောင့်ဥဒနောင်တရားကိုတို့ကတီကျစ်နောင်တရားကိုအောက်ခန်းကြီးတို့ကအပိုင်သိမ်းထားတာပေါ့အော် USA ကထိုင်းနဲ့ပေါင်းတာရှမ်းပြည်ဘက်ကအတန်ပေါ်တယ်တဲ့တောင်ကြီးကပို့ဦးကကိုပိုင်အုတ်ချွတ်ခွင့်ရဒေတာပါကိုပိုင်အုတ်ချွတ်ခွင့်ရတာဆိုတာစစ်ကောင်စီကသတ်မှတ်ထားတာလေတောင်ပိုင်းမှာဝတ်တက်တောင်ပိုင်းအဖွဲ့ရှိပါတယ်တဲ့ဘူကင်းကြီးတို့အားပေးထားတာအောက်ပြည်ကပို့ဦးတွေကလေတံပို့ပြင်းတယ်တဲ့ထိုင်းမျိုးနွယ်စုတွေဖြစ်တဲ့ရှမ်းလူမျိုးတွေကရှမ်းတောင်ပိုင်းမှာစတင်အခြေချနေကြတာ။မှန်ပါတယ်ရှမ်းပြည်နယ်ကရှမ်းပြည်နယ်ထိုင်းစကားနဲ့ကတော်တော်ဆင်တယ်။ဒါကြောင့်ကျွန်တော်တို့ထိုင်းကိုရှမ်းပြည်လို့ပဲတခါအရင်တော့ကျွန်တော်တို့အောက်ပြည်အောက်ရွာတွေမှာဆိုပြောကြတာကိုကြားဘူးလေ။ဆွတ်စစ်တို့ကတဲ့ရွတ်စစ်တို့ကရှမ်းအရှိမှာဝါနေအတူတူပဲတဲ့။နေပြည်တော်ဝင်းရံပင်လောင်းလန်းစီဘူးလန်းတန်တောင်ကြီးလန်းတဲ့။အထုဒေသ6နည်းမြေနေပြည်တော်ကိုကာထားစီခြင်းလို့ PNO ဆိုတာဖြစ်လာတာဒါဆိုသေချာနေပြီဒီတီချစ်တို့နောင်တရားတို့မှာရှိဒီပို့တွေကစစ်ကောင်စီရဲ့အဓိကကျွန်အကြီးစားတွေပဲသူတို့ကစစ်ကောင်စီရဲ့ကျွန်အကြီးစားဖြစ်ပြီးဒီနေပြည်တော်ရဲ့ပထမခံစစ်စီသဘောမျိုးဖြစ်နေတာပေါ့ဒါကြောင့်ရွှေစစ်ကထိုင်းပြည်မွေးနေ့ပွဲကိုတောင်ကျင်းပတာပါဟုတ်ပါတယ်အဲ့တော့သူတို့အရှမ်းတောင်ကသူတို့ကဒီထိုင်းနဲ့ပတ်သက်တယ်ဒါကြောင့်ကျွန်တော်တို့ရှမ်းပြည်ကိုရှမ်းလို့ပဲခေါ်ကြတာလीအဲ့တော့အဲ့ဒီရှမ်းတောင်ကစကားနဲ့ဒီထိုင်းစကားနဲ့လည်းဆင်တယ်လို့ကြားဘူးတယ်ပို့အိုပြရတာဂုံယူမိပါတယ်တဲ့ဆွေးနွေးခွင့်ရလို့လည်းကျေးဇူးပါတယ်ဟုတ်ကဲ့ပါခင်ဗျာကျေးဇူးအများကြီးတင်ပါတယ်ဒါပို့အိုတွေဆိုတာကဒါဒီမကောင်းတဲ့လူရှိပြီမဲ့အများစုကကောင်းပါတယ်เนาะအများစုကကောင်းပါတယ်ဒါဆိုရင်ဒီနောင်တရားတီကျက်ကတာကျွန်တော်တို့နေပြည်တော်ကိုဝင်ဖို့တွေ့တာပို့အိုးတွေကတော်တော်အရေးကြီးနေတာပေါ့โอเคဒါကြောင့်ဒီပို့အိုးတွေကဗုဒ္ဓဘာသာဖြစ်တာလေဘာလို့တထုံကလာတာကိုเนาะဒီမွန်ပြည်နယ်မှာကဗုဒ္ဓဘာသာအရင်ထွန်းကားတာလीမြန်မာနိုင်ငံကအဲ့တော့ဗုဒ္ဓဘာသာရင်ထွက်ကတော့ပို့အိုးတွေကဗုဒ္ဓဘာသာဖြစ်ပြီးတော့ဒီပြောက်ဒီပဲအောင်ပန်းကိုရောက်တဲ့ပို့အိုးတွေကဗုဒ္ဓဘာသာဖြစ်နေပြီးတော့ရှမ်းတွေကလည်းဗုဒ္ဓဘာသာဖြစ်နေတာပေါ့နော်အဲ့တော့ဒီ PNO ဆိုတာကဒီကျွန်တော်တို့ဒီဥအောင်ခန့်တီတို့အဖွဲ့ကိုပြောတာပါ PNLO အကြမှာကျွန်တော်တို့ဒါဒီမြေဥတော်လိုင်းကြီးဘက်တော်သားတွေဖြစ်တဲ့ပို့အိုးအဖွဲ့လက်နက်ကင်အဖွဲ့ပါအဲကျွန်တော်တို့က PNLO ကိုပဲထောက်ခံပါတယ်အဲ့တော့ PNO ခေါ်တဲ့ဥအောင်ခန့်တီတို့ရဲ့ဒီပြည်သူစစ်ခေါ်မလားဟိုကျွန်တော်တို့ဗာခုံးလေပြူစောတိကမှာဒီအဖွဲ့ကိုမထောက်ခံပါဘူးဒီအတိက APNU လဲအဲ့ဒီသူ့လူမျိုးပို့အိုးတွေကလက်မခံပါဘူးတဲ့လက်မခံပါဘူးတဲ့အဲ့တော့ဒါဆိုရင်ဒီအောင်ပန်းကလောကကြတော့ဒီသန့်နော်အောင်ပန်းကလောကနည်းနည်းလုံးနော် PNU ဒါနှုတ်ထွက်လိုက်ရင်တောင်ကြီးမှာတိုက်စရာတော့မလိုဘူးတဲ့ဩဆိုတော့တောင်ကြီးအထိကိုအုပ်စီးထားတာဗောဒီ PNU အောက်ခန်းထီတို့အဖွဲ့ကပင်လောင်းနောင်တရားတီကျစ်စောင်းပြောင်းတဲ့အဲစောင်းပြောင်းအိဘက်မှာပို့လူအများဆုံးတဲ့โอเคပင်လောင်းနောင်တရားတီကျစ်စောင်းပြောင်းတီကျစ်စောင်းပြောင်းစောင်းပြောင်းကြီးအပေါ်မှာကလောပဲတွေ့တယ်ပို့ဒီအများဆုံးတဲ့ဟိုပုံးထီကြီးဆိုတာလားတဲ့အားပို့တွေကဩနန်းတောင်ကြီးကနေဟိုပုံးထီပို့တွေရှိတယ်တဲ့ဩ US တို့ဖွဲ့ကတရုတ်ထက်တိုင်းရဲ့လွှမ်းမိုးမှုပုံမရမယ်ဒါဆိုရင်ကျွန်တော်တို့သူမဆက်သက်ဆင်တို့ဘာလို့နဲ့အဆင်ပြေတယ်ထင်တယ်လာဦးဘက်ကရှမ်းကအိဆန်နဲ့မြန်မာရှမ်းကရှမ်းကြီး
那乡里人没有，第二批个乡啊乡里面的，乡长啊，比都是对呢，比人话都多些。叫，那叫的没有来到欧苏个的乡长排个的乡长排嘛，都说阿妈个老大了，把叫来都你比如干部。然后越是到欧苏个的，奥康提都欧苏比人欧罗的阿妈个你比如干了，那个就那个阿弟个。如果我们到那一块的看待你啊，不都来说了，我们给一呗，给你阿米，那 PDF 的呗。然后，看那个，我们 KNU 啊嘞，银行啊，都那没办法多啊，那呢，古北基的，的南关的他嘛，逮捕了 KNU 啊，到阿尤尼啊嘞，他嘛，超皮大哩，但有些。但有些呢，你比如说家人，全部部队，南关嘛，都要带薪的，南关我带不到，都到阿尤尼亚的。然后 KNU 啊，都地大嘛，然后都南南边，地方我们拉南。然后 KNU 啊嘞，都地大嘛，乖乖变我们拉南。然后 KNU 啊嘞，对嘛 ，KNU 啊为啥，我滴就那路滴西山我拉比罗带比尼亚啦。然后 KNU 呗，拉嘛亚嘛，多西的。然后他酷别西的，你 KNU 个阿婆个。苗白一配的个拉比罗古尼贝奈的，所以罗当机构来压没。然后每次啊，美国啊，当不朗都国干都个瓦都个当机构没路进屋啦。啊，那每次啊，美国机吧。然后第二个 ，RCS 个台的 SSPP 个得有脑看的，哦 ，SSP 说不就四天路啊得有脑看 ，RCS 不就越是路啊 time 哦。哦，越是都配个越少，印度照顾白钱我留下来 ，OK， 然后只要越少，对比，哦，当机秒报嘛，不越是都个，印度阿被拿嘛嘞，别的呀，照顾白钱留下来，照顾阿被拿去嘞，国内的啦，拿来两家嘛啦。哦，越是个现在阿古的哩，阿拉叫越是个现在阿古来的多诶。哦，照顾对比怎么样？照顾对比，越少不嘛？越少不嘛？越少个你比如当看我多的干栏，狗腿多的栏目。哦，的狗腿栏呢，当几家的个？当机呢，越少家的嘛，越是都话留下了啵。哦，都那面的多啵。哦，越是都个高铁个你拉没啵？喏，你平林啊，你比如你招美那多呀，高铁个你拉的，印度照顾不了了，没好不的，印度照顾我被拿去了，也没有拿回去了。越少。我阿是呀，文代路台的出边呀，都个橡皮波拉的路加呀布的，表姐那个橡皮个，橡皮个台的啵，一路表姐那了。阿是 SS 个阿的香港南山库兰贝橡皮路下的，哦，边的呀那嘛，哦，对比边的呀，边的呀买烟不会啦。OK， 哦 ，Yes 啊，哦 ，Another way 啵，对吧 ？Another way 嘛，对吧？说木的，招贴，还好的 way 啵，安排啵嘛。越是这点嘛，爸妈在干嘛？表达的，这又是哪里吧？啊，越是干的，这又那么不在乎，说不老皮都这又得要你嘞。越是干，现在干嘛表达的，不老皮都这又得要你啊嘞？越是古人啊，都有这个标的啦路，不就越是个都有这个标的啦路，不就越是古人啊，先了。而且这个先到南山库兰提留下来 ，OK， 我他妈对比先到啊南山库兰，木内林克，麦豆麦边，公黑战斗，大吉雷，
တာလီမိုင်လာပန်ဆန်ခိုလန်โอเคမိုင်ပွန်လွိုင်းလင်ပင်လုံခိုလန်ထိလှုပ်ရှားတယ်ဇနုပိုင်နေမြေရှမ်းမြောက်ကနေဆင်းလာတာဩဇနုကအိမ်မှာပိုင်တာလားရက်စောက်ဒီအင်းတော်ကြောက်ကူတာပေါ့အတပလန်နောင်ချိုကားလမ်းမှာဩနောင်ချိုကားလမ်းတာပလန်လန်တာပလန်နောင်ချိုကားလန်ရက်စောက်နန်းစံနမ်တူလာရှိုသိဒ္ဓီပြုံးလွင်တောင်ခမ်းမိုင်းလိုမူကုတ်ရစီကရှမ်းမှာအဲရှမ်းပြည်ကဥအောင်စရာကြောင့်ပေါ်လာတာမဟုတ်ပါအဲမြန်မာရှမ်းကတရုတ်ကနေကူးလာတာပါရှမ်းလူမှုတွေရဲ့မူလမျိုးရိုးကတရုတ်ပါပဲတဲ့အော်တရုတ်ကနေကူးလာတာအဲရှမ်းလူမျိုးတွေရဲ့မူလမျိုးရိုးကတရုတ်ပါပဲတရုတ်ဇောင်လူမျိုးကနေဆင်းသက်လာတာအဲဩတနုကပင်တရမှာဝါ SSA MND and NDE NEE တို့ကန်ရမ်းမိုက်ရန်မိုင်းကန်လဲချပင်လို့ဟိုပုံးထိတက်ဖြန့်ပြီးရှမ်းတောင်ရှမ်းရှိစစ်ဆိုင်နေပြီးမကြခင်စော်ပြီးသိရတဲ့โอเคဒါဆိုသိဝင်စားတယ်ဥဘယ်နေရာကိုသူပြောတာလဲwhy ssa mnda na do ga tan yan main kai le cha pin lo hu bon oh good okay okay now pin lo ba de di ma pin lo twi bi kho lan kon hey main naw main kai main pin tan yan main kai le cha main la main sa ဘုန်းရဲ့လင်းခေပင်လုံးမိုင်းနောင်မိုင်းရှူအိုးမိုင်းရှူကဝေးကြီးဥပ္ပေါ်မှာရှိတာပဲ။မိုင်းရှူကခြေသီးနားမှာရှိတာ။မိုင်းရဲ့မိုင်းကန်လဲချားပင်လုံးဟူပုံတန်ရန်တွေ့ပါပြီ။တန်ရန်မိုင်းကန်လဲချားပင်လုံးမိုင်းရဲ့မိုင်းရှူမိုင်းနောင်ကြည်သီးကိုဟင်းမိုင်းကန်ပင်လုံးဩဒါဆိုရင်ပင်လုံးနားရောက်ပြီဆိုရင်တောင်ကြီးရောက်တော့မှာလေရှန်ထိုင်းလာဦးတို့ကစကားကတော်တော်စင်နေတဲ့ရွှေစစ်ကလဲတိုင်လျှမ်းမှာဌာနချုပ်ပါကွန်ဟင်းက၃ဘွဲ့လှုပ်ရှားတယ်စစ်ကောင်စီ RCS SSPP တဲ့။နောက်ပြီးရှမ်းကရှမ်းကြီးလို့ပြောတယ်။ကြည်တီမိုင်းရီလန်းတွေက SSP SSA လန်းတွေဖြစ်တယ်တဲ့။ကြည်တီမိုင်းရန်လန်းတွေက哦မိုင်းကမိုင်းရီမိုင်းရီလန်းအဲ့ဒါ SSPP လန်းပေါ့ရှမ်းမြောက်ဝလန်းတွေ။ဒီတော့မိုင်းရှူကွန်ဟင်းရစီကလွိုက်တယ်ရှမ်းမှာလုတ်တယ်ကိုဟိမ်းမှာသုံးဖွဲ့လို့လှူရှာတယ်โอเคခိုလန်ကိုဟိမ်းမှာရစီကလွဲတိုင်လျှမ်းမှာဌာနချုပ်အဲ့ဒီလမ်းတွေက SSB SSA နဲ့မြေကြီးသီးမိုင်းရဲ့လမ်းတွေကတဲ့ရစီကရှမ်းတက်ထဲမှာမင်းအောင်လိုက်ရဲ့ပြည်သူ့စစ်တီထဲမှာစေယုတ်စစ်သားတွေရောထဲထားတယ်ကြောင်ပြည်သူလုပ်ငန်းတွေလုပ်ရင်တရုတ်စစ်သားတွေနဲ့ပဲစကားပြောရတယ်ဩရစစ်ကတရုတ်စစ်သားတွေကိုခေါ်ပြီးတော့ပေါင်းထည့်ထားတာပေါ့။ तू ကထိုင်းຫນွေလည်းပြောသေးတယ်တရုတ်လှမ်းပြီးတော့အာကူထားတာပေါ့။အဲ့တော့ထိုင်းဒီမင်းအောင်လိုက်တို့နဲ့ပေါင်းပြီ။နက်လန်ကစစ်ကောင်စီကရလာကရှေ့ရေးလေဌာနရှေ့လေဌာနချုပ်ဖြစ်တယ်တဲ့။ရှေ့လေပိုင်းဌာနချုပ်။နက်လန်โอเค။ရ
Shang ga taung bai ma ni da de aku ti bayin plin shi de de sia ji de oh to shang sit de ga taung bai ma ba ni da bo mun khama tibet myama thai tayou myama myu ne mun khama ye tibet myama ye thai tayou ye tibo ga net lan bae ko ta phwe de aku tibo ma tai pwe phin ni de li tibo ma tai pwe phin ni do tibo ga ni bro ta sin la ma li tait di ko kai gong lu chuan xiao mu se la shu tibo tibo ga ni net lan wo la ma li ta net lan net lan ga ni mai kai ko sin ma mai kai ni ma chee ti ro mai ye ro ya me mai naung ya me e ga ni set lan pin lon wo yau bi a lo mai kai ga ni pin lon wo yau bi pin lon wo yau bi so yin taung ji wo yau daw ma a lo ai di phwe de ga sin la pi lo di po o ri lo la nwa ma bo အဲ့တော့အဓိကကဒီပို့ဦးကအောက်ခန်းဒီရိုးအဖွဲကိုလာလောက်ရမှာပေါ့နော်အောက်ခန်းဒီရိုးအဖွဲကိုလာပြီးမှဒီတောင်ကြီးကိုလာသိမ်းလို့ရမယ်ဟိုပုံးကိုလာသိမ်းလို့ရမယ်အဲဟိုပုံးကိုသိမ်းလို့ရမှာခဏတော့ကသူတို့ပြောနေတဲ့စီဆိုင်ကိုလာသိမ်းလို့ရမယ်ပြီးတော့ဒီဘက်ကဟိုလေကျယ်နေတဲ့နောင်တရားကအုပ်စုတွေပြူစောတီကိုလာသိမ်းလို့ရမှာယူနန်ကနေရှမ်းလူမျိုးဆင်းသက်လာတာတဲ့ဩတရုတ်ပြည်ယူနန်ကရှမ်းလူမျိုးဖြစ်လာတာပေါ့အဲ့တော့ရှမ်းလူမျိုးဆိုတာတရုတ်လူမျိုးပဲပေါ့ကိုရီးယားတွေလိုပေါ့ဂျပန်တွေလိုပေါ့ထိုင်းလူမျိုးတွေကနေမြန်မာပြည်ကရှမ်းတွေကိုထိုင်းရန်ရှမ်းကြီးလို့ခေါ်ကြတယ်ဒါဆိုရင်အဲ့ဒီရှမ်းလူမျိုးတရုတ်ပြည်ကနေရှမ်းလူမျိုးဖြစ်လာတယ်အဲ့ဒီရှမ်းလူမျိုးကနေပြီးတော့ထိုင်းယူရီးယားလူမျိုးထိုင်းလူမျိုးဖြစ်လာတယ်ထင်တယ်ရှမ်းကြီးကရှမ်းစစ်တွေပါတဲ့ရှမ်းဖွဲ့တွေထဲမှာရွေးစစ်ကအလဲဆုံးပဲတဲ့။ကြောက်ပြီးသွေးလုပ်ငန်းအကြီးစားကြီးလုပ်နေတယ်။ဟုတ်တာ။အဲဒီကြောက်ပြီးသွေးတွေကိုဘယ်ကိုရောင်းလဲသူက။ပင်လောင်းကအဓိကဖြူပါကြတယ်တဲ့။ခိုလန်ကစစ်ဌာနချုပ်။ခိုလန်ဆိုတာဘသူစစ်ဌာနချုပ်လဲ။ကိုလန်ကဘသူရဲ့စစ်ဌာနချုပ်လဲ။မင်းအွန်လိုင်းတို့ပဲရဲ့စစ်ဌာနချုပ်လား။လွိုင်းလင်းနားမှာပင်လုံနားမှာရှိတာ။ Okay ။ဟိုပုံတောင်ကြီး။ဩစစ်ကောင်စီရဲ့စစ်ဌာနချုပ် Okay ။ဒါဆိုရင်ကျွန်တော်တို့တီဘောကနေပြီးတော့ဆင်းလာတော့မှာပေါ့။ဒီဘတ်ထူရက်ဆောက်ကနေတီဘောအပေါ်ကနေပြီးတော့ကျွန်တော်တို့ကတောင်ခန်းတို့ဘာတို့ကနေခဏတော့အေးရလမ်းတလမ်းကလည်းလာလို့ရတယ်ဒီဘောကနေပြီးတော့တလမ်းလာလို့ရတယ်နော်ဒီဘောကနေပဲဆင်းလာမယ်နတ်လန်ကိုဆင်းလာမယ်အန်ငိုင်းမိုင်းကင်ကိုဆင်းလာမယ်အဲ့ဒီလဲချားကနေပြီးတော့ပင်လုံးကိုလာမှာအော်တရုတ်ပြည်ကနေဆက်သွယ်နေတာပါတဲ့ဒီကြောက်မှုသေးတွေတရုတ်ပြည်ထဲပြန်ရောက်နေတယ်တဲ့။အော်အဲ့လိုလား။ तू အဲ့လိုလူလဲကြနေတာလား။ Okay. အော် Okay. မိုင်းလာတို့ဘာတို့ကတရုတ်ပြည်နဲ့ဆက်ရောက်သွားပြီနော်။ယူရီးယားမဟုတ်တော့ဘူး။ယူရီးယားဒီအောက်ပိုင်းထိပါတယ်မြန်မာပြည်မြေပုံရဲ့အတွန့်အပေါ်ကတရုတ်ပြည်ဖြစ်သွားပြီ။ Okay. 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 Okay.อ๋อฮะตะยอบีဖြစ်သ uh-huh. ွားပြီကိုယူနန်ပြည်ဖြစ်သွားပြီအော်ကျိုင်းတို့တို့ဘာတို့ကတယုတ်ပြည်နားရောက်သွားပြီเนาะတာချီလေးကြောက်မှာအော်တရားတာချီလေးကြောက်မှာဟိုတော့အော်ဒင်းဖြစ်သွားအော်ဒါကြောက်တော့သုံးမွေးဆိုင်ဖြစ်နေတာဗောဒီမမပြည်မိဘုံရဲ့ဒီညာဘက်အထောက်မှာဖြစ်တဲ့အတွန့်လေးကတယုတ်ပြည်ရဲ့မြန်မာနိုင်ငံရဲ့ထိုင်းရဲ့သုံးနိုင်ငံနယ်စပ်ဖြစ်နေတာကိုဩโอเคသူကအဲ့ရနေပြီးတရုတ်ပြည်ကိုရောင်းစားနေတာဗောကွန်ဟဲကနေတဆင့်ပင်လုံကထက်တဲ့ကြောက်မှုသေးတွေကကောင်းတော့ထိုင်းနဲ့စင်ကအများဆုံးဝယ်တယ်ဩပင်လုံကထွက်တဲ့ကြောက်မှုသေးတွေကိုတရုတ်ပြည်ကတဆင့်ထိုင်းနဲ့ထိုင်းကိုရောင်းတာလားဟုတ်လားပင်လုံမှာကြောက်ပြီးသူတို့တူးနေကြတယ်ဟုတ်လားအဲ့တော့ပင်လုံကိုရ
ရွက်စစ်ကတိုင်တယ်ဗောအဲ့လိုလားဩโอเคအခုထိုင်းနိုင်ငံမွန်နိုင်ငံမှာတဲ့ထိုင်းတွေထိုင်းတွေတရုတ်ကနေပြေးလာပြီးမွန်ဒီစီမှာခိုလုံပြီးမွန်အင်ပါယာကိုပုံကန်တော့မွန်ဒီစစ်ရှုံးပြီးမြန်မာပြည်ထဲမှာမွန်တွေဝင်လာတာပါအခုဒီမွန်လက်ရာတွေထိုင်းမှာရှိသေးတယ်တဲ့ဩအခုထိုင်းနိုင်ငံကမွန်နိုင်ငံမှာတဲ့ထိုင်းတွေကတရုတ်ကနေပြေးလာပြီးမွန်ဒီစီမှာခိုလုံပြီးမွန်အင်ပါယာကိုပုံကန်တော့မွန်တွေကစစ်ရှုံးပြီးတော့မြန်မာထဲမွန်တွေဝင်လာတာပါတဲ့အခုဒီမွန်လက်ရာတွေထိုင်းမှာရှိသေးတယ်တဲ့ဩဟုတ်ကဲ့ဒါကြောင့်ဒီထိုင်းဒီမှာမွန်တွေကအများကြီးပဲလေအဲ့တော့မွန်အဲ့တော့ထိုင်းကတရုတ်ပြည်ကလာတာပေါ့ထိုင်းလေထိုင်းဝန်ကြီးချုပ်သက်ဆင်ရဲ့ဘိုးဘွားတွေကမြန်မာပိုင်နဲ့ကျိုင်းတုံအပေါ်ဘက်နေမြေကဆင်းသက်လာတာကျိုင်းတုံအထက်ပိုင်းကရှမ်းလူမျိုးတွေပါ။ဩသက်ဆင်ကရှမ်းလူမျိုးတွေပဲပေါ့။ Okay. Okay.တော့ဒီကျိုင်းတုံတော်ဝိုက်ကအဓိကမိန်းပဲပေါ့โอเคကျိုင်းတုံမိုင်းရဲမှာယူရီရင်ထွက်ပါတယ်တဲ့ဩမိုင်းရဲမှာကြီးဒီမိုင်းတော်မိုင်းရဲโอเคဒီမိုင်းရဲဘေးရလာမလဲတီဘောကနေလာမှာလဲချားကနေပင်လုံးမလာပဲမိုင်းပုံကနေစီစီဆိုင်ဘက်ကိုဆင်းမယ်စီဆိုင်နေဆက်ကနေကင်းနေဖြစ်သွားပြီးပင်လောင်းအောင်နေနေပြီတော့ပဲโอเคနေချာကနေပင်လုံးမလာပဲမိုင်းပုံကနေစီဆိုင်ကိုဆင်းမယ်တဲ့โอเคနေချာကနေပြီးတော့ပင်လုံးနေချာပဲနားရှိလေပြောကျွန်တော်နေချာတွေမှာရှာလုံးတွေဦးလေလေချာကနေပင်လုံးမလာပဲမိုင်းပုံကနေစီဆိုင်ဘက်ကိုဆင်းမယ်စီဆိုင်ရတော့ဒီမှာတွေ့ပြီမိုင်းတော့မိုင်းပုံကနေအော်ပင်လုံးမှာထွက်တဲ့ကြောက်မိသေးကရန်ကုန်စိတ်ကန်းကိုပို့ပြီးထိုင်းနေစင်ကဝယ်တယ်မြေရှားတွေလည်းထွက်တယ်ဝါ SSBB PNL ဒနုမိုင်းလာကတော်လိုင်းဘက်ပါလာနေတဲ့အဖွဲ့တွေပါဖိတ်ခေါ်ပြပါတဲ့လဲချားကခရားပါအော်ခရားပါโอเคโอเคခရားပါလဲချားကမိုင်းရှူနာမှာပင်လုံးအပေါ်မှာတဲ့โอเคပင်လုံးအပေါ်မှာရှိတာโอเคအော်တွေ့ပြီလဲချာโอเคတွေ့ပြီလဲချာတွေ့ပါပြီလဲချာပင်လုံးပေါ်မှာခြေသေးပေါ်ဘက်မှာရှိတယ်လဲချာကပင်လုံးပေါ်မှာတွေ့ပါပြီတွေ့ပြီမိုင်းကင်အောက်မှာရှိတာမိုင်းကင်အောက်မှာရှိတာအော်ပင်လုံးကနေလဲချာလာမှာဟုတ်ပါတယ်အဲ့ကဒီမှာပင်လုံးကနေမိုင်းပုံကနေတဆင်လာမှာအော်မိုင်းပုံကိုဖျက်မယ်ပင်လုံးကိုကြော်ပြီးမိုင်းပုံကနေပြီးတော့ဒီနန်းတိတ်ကနေပြီးတော့ရွယ်သေးကနေစီဆိုင်ကိုဖျက်ဆင်မှာဟုတ်ကဲ့ပါမွန်ဒီထိုင်းပိုင်တာကြာဘူးတဲ့လဲချာရှမ်းတောင်ပင်လုံးပေါ်မှာလွိုင်းလင်ပြီးရင်လဲချာဟုတ်ကဲ့တွေ့ပါပြီရတီဘောကနေလာလို့ရတာပေါ့ဒါကြောင့်ဥတီဘောကစစ်ဖြစ်တီဘောကအခုကျွန်တော်တို့ဒီဒေါ်လိုင်းတက်ကသိနေတာတကယ်အချက်ကြပဲတီဘောကိုရပြီးတာနဲ့ဒီဘက်အောက်နန်းလန်ကိုဆင်းလာမယ်ကြည်ဒီတွေဘက်ကိုဆင်းလာမယ်ကြည်ဒီတွေကနေပြီးတစ်စင်ဒီဘက်ကနေပြီးတော့မိုင်းကင်လဲချာပင်လုံးမိုင်းပုံအဲရနေမှာမိုင်းပုံကနေလွယ်သွင်းကနေပြီးတော့စီဆိုင်ကိုဖြတ်ဆင်းစီဆိုင်ရပြီဆိုရင်စီဆိုင်ကနေမှာတစ်စင်ဒီဘက်ကနောင်တရားတို့တီချက်တို့ကိုနှွားပြီးတော့တောင်ကြီးကိုဝင်သိမ်းမသိမ်းနဲ့တောင်ကြီးကိုပတ်ပြီးထားခဲ့လိုက်တောင်ကြီးကိုပတ်ပြီးတော့အင်းလေးကိုပတ်ထားပြီးမှအေးနောင်တရားကနေပြီးတော့ပင်လောင်းပေါင်းလောင်းကနေပြီးတော့ကျွန်တော်နေပြီးတော့ဝင်ရုံပဲအဲ့တော့
တော့တာချီလေးကကြတော့ဒီဘက်ကအပေါ်မှာလင်းခေမိုင်းပွန်ကျိုင်းတုံကျိုင်းတုံတာချီလေးပေါ့မိုင်းဆက်ဝမ်ဟောမိုင်းယွန်နာမလွေကျိုင်းတုံတာချီလေးအဟမ်းဒါကြောင့်မဲဟောင်ဆောင်ဒီမြောင်ချင်းရိုင်ညီမချမ်းရိုင်ဒါကြောင့်ဒီတက်စင်ကဒီမှာလာပြီးတော့သူကပွဲစားလာလို့နဲ့တာချီလိမ့်တာတဝိုင်းမှာဒါသူ့အမျိုးကြီးဆိုတော့ဝါကတရုတ်လာမြန်မာလာတဲ့စီစံရောက်ရင်ဒီပြတော့ရောက်တာနဲ့အတူတူပဲတဲ့ဩလွိုင်းလင်းကြေးတိမှလာရှုံနေပါဟုတ်ကဲ့ဒီဘောသားတွေစစ်ကောင်ကြီးမှာရက်ဆောက်လန်းကနေတက်လာမှတောင်ကြီးကိုရပါမယ်ဟုတ်ကဲ့ရစီဆိုင်ကစစ်ကောင်စီရဲ့ဒါပရမခန္ဓာပဲအခုလက်ရှိနေတာမှာဒီချမ်းပြေကလာမယ့်ခန္ဓာပဲစီဆိုင်ကိုကျွန်တော်စီဆိုင်ကဒါတကယ်ကိုမဟာဗျူဟာမြောက်ကြနေပြီအဲ့တော့စီဆိုင်မှာရှိတဲ့ဒီသူတို့ ਨੇ ပေါင်းနေတဲ့အောက်ခန်းကြီးတို့အဖွဲ့ကတကယ်ကျွန်တော်တို့ညီဦးတော်လှန်ရေးရဲ့အဓိကစစ်ကောင်စီ ਨੇ ပေါင်းနေတဲ့ရန်သူတွေဖြစ်နေပြီအဲ့တော့စီဆိုင်ကနေစီဆိုင်ကိုရမှကျွန်တော်တို့ကဒီပင်လောင်းပင်လောင်းကနေတဆင့်နေပြည်တော်ကိုလာလို့ရမှာစီဆိုင်ရမှာမြစ်တောင်ကြီးကိုသိမ်းလို့ရမှာတောင်ကြီးတို့ဒီအင်းလေးတို့တဝိုက်ကိုသိမ်းရမှာဒီပို့အိုးပို့တွေအများဆုံးရှိတဲ့နေရာပေါ့နော် sorry ပါပြီးတော့ကလောကဒနုတွေဒနုတွေလည်းရှိပါတယ်ဒနုတွေနဲ့လည်းပေါင်းလို့ရပါတယ်ဒီမှာဒီကနတော့ကသူတို့ပြောတဲ့ခိုလန်တို့ဘာတို့နော်ခိုလန်တို့ဘာတို့ကလွိုင်လင်တို့ခိုလန်တို့အမစစ်ကောင်စီဌာနချုပ်အဲ့ဒါကတော့ဒါရှမ်းတောင်ကရွက်စစ်တဲ့အုပ်စုနဲ့ဒါဟိုကျွန်တော်တို့ဘက်ကိုပါပြီးမှဒါရှင်းလို့ရမှာပေါ့နော်အဲ့တော့နန်းဆန်လီတက်နဲ့ခိုလန်ကိုဖြိုးရမှာဘေးအများဆုံးရှိတဲ့နေရာပါတဲ့ဒါကြောင့်လေဒီဒေတာကဘေးအများဆုံးထွက်လို့ပဲအဲ့ဒီဒေတာနဲ့ယူရီးယားကိုအဲ့ဒီကျိုင်းတုံတာချီလေးကတဆင်နေဆက်ကတဆင်ယူရီးယားကိုထိုင်းကိုအများဆုံးဘိန်းနေသွားနေတာအဲ့တော့ချင်းချင်းပြောရရင်ရှမ်းတောင်ကဘိန်းအများဆုံးဆိုင်တဲ့နေရာပဲမမပြည်မှာဘိန်းဆိုင်ဆုံးနေရာပဲယူရက်စစ်တို့အုပ်စုတာဘိန်းနဲ့ကြီးပွားနေတာအဲ့တော့နန်းဆန်နဲ့ခိုလန်ကိုအရင်ဖြိုးရမှာအဲ့တော့နန်းဆန်အဲ့တော့ပမ်ဆန်နဲ့လည်းဘာမှမဝေးဘူးနော်ပမ်ဆန်နဲ့လည်းဝါနေတယ်လည်းဘာမှမဝေးဘူးကိုဟိန်နဲ့လည်းမဝေးဘူးခိုလန်ကြီးသီးကရှမ်းပို့ဟုတ်တယ်။အော်ရှမ်းအလဲပို့မှာကြီးသီးကရှိနေတာ။ Okay ။ဟုတ်တယ်ပေါ့။တောင်နဲ့မြောင်းနဲ့ဆက်ဆက်တဲ့နေရာပေါ့။ရက်ဆောက်ပဲစီဇန်ကိုဖြိုပြီးရင်တောင်ကြီးကိုထားခဲ့လို့ရတယ်ဆိုတာမှန်တယ်။ဟုတ်တယ်။ရက်ဆောက်ပဲနဲ့စီဇန်ကိုဖြိုတောင်ကြီးကိုထားခဲ့လို့ရတယ်။တောင်ကြီးကိုဝင်တိုက်စရာမလိုထားခဲ့လေ။ဘာမှသူအမှသူဘာမှမရှိဘူးအမှတော့တောင်ကြီးကိုကျွန်တော်တို့ကထားခဲ့ပြီးတော့ပတ်လေဝိုင်းပြီးတော့ဒီဘက်ကနေပြီးတော့နေပြီးတော့ဝင်လို့ရတယ်ပြီးမှဒီဘက်ကအရှိဘက်အချမ်းမှာရှိတယ်ခဏတော့ခိုးလန်းနေရကိုကျွန်တော်တို့ကရှင်းရမှာအဲ့တော့ခိုးလန်းကရလကဌာနချုပ်ပဲအဲ့တော့ခိုလန်ကသူကခိုလန်မှာအဓိကလာထိုင်တာပါဗောနော်โอเคအဲ့တော့ခိုလန်ရရင်လာရှိုးရသလိုဖြစ်ပြီဗောခိုလန်ရရင်ဒီဘက်အရှိပိုင်းတပိုင်းကိုသိမ်းလို့ရပြီဗောမိုင်းပြင်းတို့ကျိုင်းတုံတို့မိုင်းဖြတ်တို့တာလီတို့တာချီလိတ်တို့မိုင်းဆက်မိုင်းတုံမိုင်းကြော့နာမလွေလွယ်တိုင်းရှမ်းလွယ်တိုင်းရှမ်းဩလွယ်တိုင်းရှမ်းမှာဒီဝင်ရှိတာလားဒီအဲ့ဒီဘာလဲရွက်စရဌာနချုပ်ရှိတာလားစောစောအပေါ်မှာတယောက်ရေးထားတာသူလွယ်တိုင်းရှမ်းအော်လွယ်တိုင်းရှမ်းဆိုတာသူကဒီထိုင်းနယ်စပ်မှာသူကလုပ်ထားတာအော်တောင်ခူလန်ရရင်အော်ခူလန်ရရင်ကျွန်တော်တို့ဒီတောင်ပိုင်းကိုရပြီပြီးတော့လွယ်တိုင်းရှမ်းဆိုတာကဟိုရင်းကိုပြောတာမဟုတ်လားလွယ်တိုင်းရှမ်းကရွက်စရဌာနချုပ်โอเคနေဆက်မှာဟိုမင်းသားမှာရှိနေတာโอเคရိုက်ကော်တက်တဲ့လောက်မှာရှိတာ
อ๋อไลกอนเนี่ยตะเตะละมาสิล่ะโกไดชันอ่ะมงถะไม้จ่อนามลุยนามลุยไม้ยอนวันโฮงดาจิเล่เออไลไดชันอ่ะ USA โอ้ USA ก็ไอ้นี่เนเซ่เดิมมาตัวกัดนี่ล่ะดาจิเล่อ่าวนี่ซิ้นลาပြီးတော့ဒီဘက်ကဒီပဲအောင်မှာနားမလွေအောက်ရနေပြီတော့လွယ်တိုင်းရှမ်းမှာသူကနေဆက်မှာပဲသူကထိုင်ထားတာသူလည်းလူလည်းပဲသူလည်းဝါလိုပဲနေဆက်မှာရှိနေတာအဲ့တော့ခူလန်ရရမယ်ရွှေညောင်လားစောစောပြောရွှေညောင်ရရမယ်နော်အဲ့တော့ရွှေညောင်ရရမယ်ခူလန်ကိုရရမယ်ဒီလွယ်တိုင်းရှမ်းထားလိုက်ပါသူဘယ်မှပြေးစရာနေရာမရှိပါဘူးတော်မရအောင်ဆောင်တာတဝိုက်မှာ။ဩဒါကြောင့်သူတက်စင်ကိုလာတာဟုတ်။ပူကခင်ကပူကခင်လူမျိုးပါ။ Okay ။ဒါဆိုရင်ကျွန်တော်တို့ကလိုက်ကော်ထီကတော်လိုင်းကြီးတက်တည်ရှိနေပြီ။နော်ဘောလခဲလည်းကျွန်တော်တို့ရှိနေပြီ။စီဆိုင်ကိုရရင်ရပြီ။ဒါဒီဘက်မှာကျတော့ဂျေးသီးတဝိုက်ရှိတယ်။ဂျေးသီးအပေါ်မှာဂျေးသီးရှိတယ်။ဟိုပုံပင်လုံရှိတယ်။အဲ့တော့ပင်လုံနာတဝိုက်ကနေပြီးတော့ကတော့မိုင်းကင်တို့ကြီးသီးတို့မိုင်းနောင်တို့ရှိတယ်မိုင်းရှူးရှိတယ်နော်အင်နာတဝိုက်အင်နာတဝိုက်ကလည်းဒီဘက်ကျွန်တော်တို့သီဘောကနေဆင်းလိုက်ရပြီမိုင်းရဲကနေဆင်းလိုက်ရပြီပြီးတော့ဒီဘက်ခိုလန်ကိုဟင်းကိုကျွန်တော်တို့ဝိုင်းထားလိုက်ရပြီနော်ခိုလန်ကိုဝိုင်းထားပြီးတော့အေးအောက်နေမှာဆင်းလိုက်မိုင်းတုံမိုင်းဆက်မိုင်းဖြတ်တာလီတာချီလေးဂျိုင်းတုံအဲ့တော့ဂျိုင်းတုံကလည်းမိုင်းလားနဲ့ဘာမှမဝေးဘူးအဲ့တော့ဟိုအန်ဒီခုနှစ်ဘွဲရှိတဲ့မိုင်းလာနဲ့ဂျိုင်းတုံကဘာမှမဝေးမိုင်းရံနဲ့လည်းဘာမှမဝေးဘူးမိုင်းပေါက်တို့ဒီပန်ဆန်းနဲ့လည်းဘာမှမဝေးဘူးအဲ့တော့ရှင်းရှင်းပြောရရင်ဒီဂျိုင်းတုံတို့တာချီလေးတို့ကိုဒီဝါတို့ကိုကန်တို့ဒီကပဲတင်လာလိုက်ရင်ကောင်းတယ်ဒီဘက်ကပိုအိုးအဖွဲကိုကြတော့ဒီ TNL TNL ကသထုံကနေစင်ဟောတီဘတီဘောကနေစင်လာမယ်တိတ်ဒီကနေစင်လာမယ်ဒီဘောကနေဆင်းလာမယ်လာရှူဒီဘောကနေဆင်းလာပြီးတော့ TNL ရေဒီကနတော့က KE ရေကရင်နီရေကျွန်တော်တို့ပို့အုပ် PNL ရေပြီးတော့ကျန်တဲ့ PDF တွေပေါင်းပြီးတော့ဒီစီဆိုင်ရေကနတော့ကနောင်တရားမှာရှိနေတယ်အဲ့ဒီပို့အုပ်အဖွဲ့တွေကိုအကုန်သိမ်းပြီးတော့အဲ့ရမှာတဆင်ကျွန်တော်တို့ပင်လောင်းပေါင်းလောင်းကနေပြီးတော့တက်ကုန်နေပြီးတော့ဝင်မှာအဲ့တော့ရှင်းရှင်းပြောဒီရှမ်းတောင်မှာရှိတဲ့ဒီရွက်စစ်တို့ကမလုံပါလဲပေါ့နော်ရွက်စစ်တို့ကိုတိုက်ထုတ်ဖို့ပဲလိုတော့တယ်ဒီပုံစံ။နော်ရွက်စစ်ကလည်းလဲတယ်ဟိုလွယ်တိုင်းရှမ်းဆိုတော့ဟိုအောက်ထဲမှာသွားနေတာ။ဟိုအောက်တည်းကဂျောင်ထဲမှာသွားကတ်နေတာ तू က။အဲ့တော့လွယ်တိုင်းရှမ်းဆိုတော့ဟိုအောက်ဂျောင်ထဲမှာကတ်နေတာ ਉਹ ਮੇਂ ਨਾ ਮਾ ਯਾ ਦੋ ਨੇ ਲੈ ਬਾ ਮਾ ਲੋਬੀਟਾ ਨੇ ਤੈ ਮੂਏ ਉ ਯਸੇ ਤੋ ਨੀਆ ਲੋਬੀਟਾ ਨੇ ਤੈ ਮੂਏ ਉ ਲਾਈਕੋਨ ਨੇ ਮੂਏ ਉ ਚਾਈਂ ਡੋਂ ਕੋ ਵਾ ਗਾ ਲੂ ਜਿਨ ਨਾ ਲੂ ਜਿਨ ਯੂ ਲਾਈ ਲੀ ਮੇਂ ਮੇਂ ਲਾ ਯੂ ਲੋ ਬਿਓ ਲਾਈ ਅਰੋ ਵਾ ਨੇ ਚਾਈਂ ਡੋਂ ਗਾ ਬਾ ਮਾ ਮੂਏ ਉ ਅਰੋ ਮਾਈਂ ਲਾ ਨੇ ਲੈ ਮੂਏ ਉ ਚਾਈਂ ਡੋਂ ਗਾ ਹੋਲੋ ਮਾ ਲਾအဲ့တော့ဂျိုင်းတုံကနေပြီးတော့ဒီတရုတ်ပြည်နယ်ဆက်ကိုသွားလို့ရတယ်တာချီလေးကိုသွားလို့ရတယ်ဂျိုင်းတုံကဒီတရုတ်ပြည်နဲ့ဒီထိုင်းပေါ့ဒီထိုင်းနိုင်ငံပေါ့เนาะထိုင်းနိုင်ငံကိုဆက်ထားတဲ့အဓိကလမ်းစုံနေရာမှာရှိတယ်ဂျိုင်းတုံကနေပြီးတော့မိုင်းလားကိုသွားလို့ရတယ်ဂျိုင်းတုံကနေတာချီလေးကိုသွားလို့ရတယ်အဲ့တော့ဝါကပန်ဆန်းကနေပြီးတော့မိုင်းလားကနေဆင်းလိုက်ပြီးတော့ဂျိုင်းတုံကိုယူလိုက်ပြီးတော့အဲ့ရနေမှာတာချီလေးကိုလာသိမ်းတချီလေးကိုလာသိပြီးမှအဲ့ဒီအောက်ကိုထပ်ဆင်းလိုက်ပြီးတော့ကနတော့က KA ပေါ့ Kini Army နဲ့ပေါင်းပြီးတော့အဲ့ဒီရွက်စစ်တို့ကိုတိုက်ထုတ်လွယ်တိုင်းရှမ်းမှာရှိတဲ့ရွက်စစ်တို့ရှမ်းတောင်အဖွဲ့တွေအတူတူလုံးမလားလို့မေးမလုပ်ဘူးဆိုရင်တိုက်ထုတ်ယူမယ်အဲ့တော့လွယ်တိုင်းရှမ်းမှာရှိတဲ့ရှမ်းတောင်ကိုတိုက်ထုတ်လို့ရပြီဆိုရင်တောင်ကြီးကိုကြတော့ TNLA ကဆင်းလာမှာရမှာ TNLA ကဆင်းလာမယ်
And now, Bido, Tibet Kenyan Nia Po Town Dame. Now, PNLE Po O Puede, eh? And now, PNLE, TNLE, eh? Gradoa Town G, eh? Eddie Tongu, Palmido, Gradoa, Cizango Diamond. အဲ့တော့လွယ်လင်ကနေပင်လုံးကိုလာမလားမိုင်းပုံကနေတဆင့်လာမလားဘယ်လိုပဲဆင်းလာဆင်းလာကျွန်တော်တို့ကဒီတောင်ကြီးကိုကြော်ခွာလိုက်အဲ့တော့တောင်ကြီးကိုကြော်ခွာပြီးစီဆိုင်ကိုရင်လာပတ်သိပြီးတော့တောင်ကြီးမြို့ပေါ်မှာရှိတဲ့အဲ့ဒီဟိုပုံးလမ်းကနေပြီးတော့တောင်ကြီးလမ်းနေပေါ်အားလုံးကိုပိတ်ဆို့ထားလိုက်အဲ့တော့ခဏတော့ရွှေညောင်ကိုလည်းပိတ်ဆို့ထားလိုက်ရင်ဟိုပုံးဒီပိတ်ဆို့ထားလိုက်ရင်
ဒီနောက်တရားတည်ကျင့်တာတဝိုက်ကိုအကုန်သိအဲ့နောက်တရားတည်ကျင့်ကိုသိမှုဆိုရင်ကလောအောင်ပန်းကလည်းအရေးကြီးတယ် PNL ကစစ်တပ်ဘက်ကလေပို့ကျွန်တော်တို့က PNL ပို့ National Liberation Army ဒါကျွန်တော်တို့ဘက်ကအဲ့တော့အဲ့တော့ဒါဆိုရင်ကျွန်တော်တို့ရှမ်းတောင်ကိုကျွန်တော်တို့တော်တော်လေးလေးမျက်စိရှင်းကြပြီပေါ့နော်ကျွန်တော်လည်းဦးမျက်စိလဲလဲနဲ့ဦးမြေပုံကြီးမှတော်တော်ရှင်းသွားပြီအဲ့တော့ရှင်းရှင်းပြောရင်ဗျာကလောအောင်ပန်းကတော့အရေးမကြီးဘူးအရေးကြီးနေတာကစီဆိုင်တောင်ကြီးနော်အင်းလေးဒေသကလည်းကြော်ခွာထားလို့ရတယ်ဟိုပုံရှိတယ်ပင်လုံလွိုင်းလင်းရှိတယ်ပြီးတော့ခဏတော့သူတို့ပြောတယ်မိုင်းရဲ့မိုင်းကန်တဆင်လာမှာအဲ့ဒါကဘာလို့ဆိုတော့တီဘောကနေဆင်းလာမှာတော့ကြည်ဒီတော့ပြရနေတော့ဒီဘက်မှာဆိုခိုးလုံးခိုးလန်ကိုသိရမှာပြီးတော့ဒီကျိုင်းတုံကိုကြတော့ NNDA နဲ့ဒီ FNDCC ပေါ့နော်ဒီခုနှစ်ဖွဲ့ကနေပြီးတော့ဘဝတွေကကျိုင်းတုံကိုဝင်သိရမှာအဲ့တော့ကျိုင်းတုံရရင်တာချီလေးရပြီမိုင်းလာရပြီနှစ်ခုလုံးထိန်းထားပြီးသားဖြစ်ပြီအော်ကျိုင်းတုံတာချီလေးကိုရပြီးတော့မှအဲ့ဒီကနော်ဝါအဖွဲ့တွေနဲ့အဲ့ဒီရှမ်းတောင်ကရွက်စေကိုသူတို့ပြောတယ်ဗာလဲရှမ်းဗာလဲဘာရှာလွယ်တိုင်းရှမ်းအဲ့ဒီရွက်စေတွေကိုတိုက်ထုတ်အောင်ရွက်စေတွေကိုကျွန်တော်တို့နဲ့ပူးပေါင်းမလားမေးမပူးပေါင်းရင်အပီးတိုက်ထုတ်အောင်အဲ့ဒါကိုကင်ရင်နီနဲ့ဝါတွေနဲ့ပေါင်းပြီးတိုက်ထုတ်လိုက်အောင်အဲ့တော့အဲ့ဒီရှမ်းရွက်စေတွေကိုတိုက်ထုတ်ပြီးသွားရင်ကျွန်တော်ဒီဘက်မှာဆိုရင်လင်းခေမိုးနယ်စီဆိုင်ရပြီအဲ့ဒါဆိုရင်နေပြည်တော်ကိုသိမ်းဖို့အတွက်အဆင်သင့်ဖြစ်ပြီတော့နေပြည်တော်ကိုဒီဘက်အရှိပိုင်းနေသိမ်းဖို့အစဉ်သေးဖြစ်သွားပြီဆိုရင်နေပြည်တော်ကိုမသိမ်းချင်နေလေအပေါ်ကိုထောင်တက်ပြီးတော့မန္တလေးကိုသွားသိမ်းလို့ရပြီဒီဘက်ကလည်းတောင်တီးချင်းနတ်မောက်တို့ဘက်ကနေလာမှာလေမိချီလာသာစီဘက်ကနေတဆင်ဆင်မှာတောင်သာမြင်းကြံပခုတ်ကူ6ကြောက်ပတောင်းရေနံကြောင်းစလင်းပွင့်ဖြူမကွေးမင်းလှတောင်တွင်းကြီးမြို့သစ်ဒါနေပြည်တော်ကိုလာမှာနောက်တစ်ဖွဲ့ကကြတော့ပြေရွှေတောင်တော့မနေ့ကပြောသလိုပြေရွှေတောင်လမ်းကနေတောင်ကူကားလမ်းကိုဖြတ်မှာအုတ်တွင်လမ်းကိုဖြတ်မှာနောက်မှတစ်သက်ပဲပြောသလိုကြံခင်းမြန်အောင်လမ်းကနေတဆင့်ဒီဘက်ကိုမူးညိုကနေတဆင့်မင်းလှကနေတဆင့်ဒီဘက်ကိုဖတူလမ်းကနေတဆင့်ပိန်းစလုံးကိုလာမှာနောက်တစ်ခုကတော့ပြေပေါင်းတလေပေါက်ခေါင်းကနေပြီးတော့ဒီဘက်ကအုတ်တွင်ကိုလာမှာပြေပေါင်းတယ်ပေါင်းတယ်ပေါက်ခေါင်းနေပြီးတော့ဒီရိုးမောက်ဖြတ်ပြီးအုတ်တွင်ထိုင်းတပင်ကိုလာမှာထိုင်းတပင်တောင်ကိုလာဆက်မှာနောက်တစ်ခုကကြတော့သူတို့လုထားတဲ့အောင်လံအထက်ကနေပြီးတော့သူတို့ကိုယ်တိုင်ဖြတ်ထားတယ်ဒီပဲဇာကရစွာကိုလာဖြတ်မဲ့ကားလန်တလန်ရှိသေးတယ်အဲ့ဒါနေပြည်တော်နာအောက်မှာဒီကမြို့သေးကနေပြီးတော့စိတ်ဆက်သွားတောင်တွင်းကြီးကနေပြီးတော့နေပြည်တော်ကိုလာတဲ့ကားလန်တလန်ရှိမယ်သူတို့မြို့သေးကနေလာတဲ့ကားလန်တလန်ရှိမယ်အဲ့တော့အဓိကကကျွန်တော်ဒီမှာတောချောင်းနေတာအဓိကကျွန်တော်ယူရချက်ကဟိုကျွန်တော်တို့တည်င်းဒီမှာပါနေတဲ့ဟိုတစားဒီတစားဆိုကျွန်တော်တို့မျက်စိနဲ့မမြင်ဘူးအခုမြေပုံလေးနဲ့လိုက်ကြည့်မှဘယ်နေရာကအရေးကြီးနေတယ်ဘယ်နေရာကဘာဖြစ်နေလဲဆိုတာကိုကျွန်တော်တို့ကသူတို့ကိုတောချောက်ပေးလို့ရတာအဲ့တော့ဟိုတည်င်းဒီမှာပါတဲ့နေရာဥပမာဘယ်မျိုးကဘယ်နာရှိပြီဘာကြောက်အေးနေရကိုကျွန်တော်တို့ကရဖို့လိုတယ်ဆိုတာက
အခုလို့ကျွန်တော်တို့နေသူတူဝပြောပါများလာမှမြင်ရတာကျွန်တော်ဟိုတုန်းကပြောသလိုပဲကျွန်တော်တို့သတင်းဌာနတွေကဒီမှာယူကရိန်းစစ်ပွဲမှာသူမြေပုံနဲ့သူတို့ကထေချာပြတယ်ကျွန်တော်တို့သတင်းဌာနတွေကအဲ့ဒီနီးပညာတွေသူတို့စီမှာအားနေတာပေါ့နော်သူတို့ကလည်းနိုင်ငံတကာမှာတဲ့တန်ရက်တည်နေရတယ်ဆိုတော့သတင်းဌာနကြီးတွေမဟုတ်တယ်ဆိုတော့အဲ့ဒီဥစ္စာတွေနီးပညာတွေမရှိဘူးအမှန်ကဒီစစ်ပွဲတွေကိုမြေပုံကြီးနဲ့ကျွန်တော်တို့ပြသပြီးတော့ရှင်းပြရင်ပြည်သူကမျက်စိထဲမှာကွင်းကွက်ကွက်မြင်တာပေါ့အဲ့ဒါမှဘာကြောင့်ဘယ်နေရာကအရေးကြီးနေအမှန်အရေးကြီးတာတော့နေရာတိုင်းအရေးကြီးတာပါအဲ့တော့နက်ဆန်လီတဲ့ရင်ရမှရမယ်တဲ့ပို့ကရင်နဲ့ KNU ကရင်နဲ့ဇေယျမတူဘူးတဲ့။တာမညာဆရာတော်ကပို့ကရင်တဲ့။နိုင်ငံလုံးတည့်ရမှာဘတ်ဂျက်ပဲလေတဲ့။အဲ့တော့သူပြောချင်တာကသူဒါရှမ်းတောင်ပေါ့။ရှမ်းတောင်ကဘယ်လောက်ထိအရေးကြီးလဲဆိုတော့နေပြည်တော်ရဲ့ခံစစ်ပဲ။အဲ့တော့ရှမ်းတောင်မှာရှိတဲ့အရွတ်စစ်တို့အဖွဲ့နဲ့ဒီအောက်ခံကြီးတို့အဖွဲ့ကိုမင်းအောင်လှိုင်တို့ကအပိုင်စီယုံလာတာသူတို့ရဲ့ခံစစ်ပဲဒါသူတို့ရဲ့ခံစစ်ပဲအဲ့တော့သူတို့ရဲ့ခံစစ်ပဲစီဘူးလိတ်သူတန်တောင်ကြီးအဲ့တော့သူတို့ကအကျိုးစီးပွားတွေနဲ့ပတ်သက်နေတာပေါ့နော်သူတို့အဲ့ဒီမှာဗိုလ်ကျနေတယ်စိုးမိုးနေတယ်သူတို့အေးရနေပြီးတော့တန်ရဇာရတွေထုတ်ရောက်ပြီးတော့သူကတရုတ်ပြည်နဲ့ထိုင်းနိုင်ငံကိုခွာစားပြီးတော့ခွာချက်ချက်ပြီးတော့သူတို့ဒီရှင်သန်မှုတွေစူးစမ်းနေတာပေါ့ဟိုပြောချင်တာကလွယ်တိုင်းရှမ်းမှာသူကစစ်ဌာနချုပ်ဖွင့်တာပြီးဘာရည်ရွယ်ချက်နဲ့ဒီစစ်ဌာနချုပ်ကြီးဖွင့်တာလဲသူတိုင်းပြည်ရဲ့ကိုအကောင်းကျိုးအတွက်လည်းဘာမှလုပ်မပေးပဲနဲ့ဒီရှမ်းတောင်ဖွင့်တာဘိန်းမဲ့ထိုင်ဆိုင်နေတာလေအဲ့တော့လွယ်တိုင်းရှမ်းကနေပြီးတော့အဲ့ဒီသူတို့ဌာနချုပ်မှာပဲဘိန်းချက်ပြီးတော့ဒီဘက်ကိုနည်းနည်းလေးဟိုနိုင်ဝက်လာလမ်းလျှောက်လိုက်တာနဲ့ထိုင်းနေကိုရောက်ပြီထိုင်းနေဆက်မှာတင်လာတာဒါဆိုရင်ရှမ်းတောင်ကရွတ်စစ်တို့အဖွဲ့ကိုရှမ်းစစ်တပ်ကမတိကျုံကျုံပြုတ်ပြီးလက်ခံလာတဲ့သဘောရှိတာပေါ့အဲ့တော့အဲ့ဒီကနေပါသူကဘိန်းနေတယ်အဓိကရောင်းနေတာလေလွယ်တိုင်းရှမ်းဒါရှမ်းတောင်ဖွဲ့ပေါ့လွယ်တိုင်းရှမ်းဖွဲ့လွယ်တိုင်းလန် National Middle School အမျိုးသားထက်တန်းကျောင်းတော်ရှိတယ်မွန်းနန်အော်ကင်းနာရူဆုံဒီတိုင်းပြည်ရဲ့ကြောက်တိုင်းတော်ရှိတယ်ဝက်ပန်ခံအဲ့တော့ရှင်းရှင်းပြောရရင်သူကလွိုင်းတန်လျံလွယ်တိုင်းရှံမှာသူကအဓိကထိုင်ထားတာအဲ့တော့ယူရီးယားကသူ့ကိုလုံးဝဒါဘက်ပေးထားတယ်ဆိုတော့သိကြနေပြီအဲ့တော့ဒါမှသာလင်ကျွန်တော်တို့ကဒီရှမ်းတောင်ကိုအယုံဆိုင်လို့ရမှာ။ဘာကြောင့်ဒီလွယ်တိုင်းရှမ်းကနေပြီးတော့သူကနေပြီးတော့သူကဟိုနေပြီးတော့ကာကွယ်လုပ်ပေးနေတာပေါ့။နေပြီးတော့အတွက်တောင်သူတောင်ကူတောင်သာတောင်ကူမိထီလာကအဓိကပါ။ကင်းဒီကရောကင်းပဲလားတဲ့။ကျွန်တော်ဒီကတော့အားလုံးကဒါမျိုးနွယ်စုတွေအတူတူပါဒါကတော့မျိုးနွယ်စုတွေအတူတူပါပဲအခုတို့ပြောသလိုရှမ်းကဒါတရုတ်ပြည်ကလာတယ်လို့ပြောတယ်ပြီးအဲရနေမှာဟိုဒီဒီမွန်ကဒါယူရီးယားအထိုင်းကိုပိုင်းတယ်အဲ့ဒီကမှမွန်ကနေရှမ်းနေရတရုတ်ပြည်ကလာတဲ့အဲဒီထိုင်းတွေကပုံကန်လို့ဒါမွန်ပြည်နယ်ကမွန်တွေကမြန်မာပြည်ထဲပြီးဝင်သွားတယ်ပြောဒါတွေပေါ့ဗျာပြောချင်တာကတော့ဒါနယ်နိမိတ်ဖြစ်တာဖြစ်တဲ့အတွက်ဒါတွေကတော့ဆက်ဆက်နေမှာပဲလीအဲ့တော့ဒီဘယ်လူမျိုးကမှမိုးပေါ်ကကြာလာတာမရှိဘူးလေအဲ့တော့ကိုနဲ့နီးစက်ရဒေတာတွေကနေပဲလာတယ်ဆိုတော့ဒါတရုတ်နဲ့နီးစက်တယ်ဒါထိုင်းနဲ့နီးစက်တယ်ဟောရှမ်းနေတဲ့ဒါတွေကတမျိုးမို့တမျိုးဆက်ဆက်နေမယ်မွန်နဲ့လည်းဆက်ဆက်နေမယ်ဟိုဘက်ဟိုချင်းတို့ချင်းတို့ဒီရ
ရခိုင်တို့ဒီအခုသူတို့ပြောနေတဲ့ရိုဟင်ဂျာဆိုတဲ့မူဆလင်တွေဒါတေးကြတာဒါအိန္ဒိယနဲ့ဆက်ဆက်နေမှာတေးဟုတ်တေးကြတာဘယ်လိုမှငြင်းလို့မမရပါဘူးအဲ့တော့ချင်းမိုင်မှာနန်းတော်လိုအင်ဂျီနီယာနေကြတာတဲ့ထိုင်းကမြန်မာတွေဩချင်းမိုင်မှာနန်းတော်လိုအင်ဂျီနီယာနေကြတာလားအဲ့ဒီကနေတော့ကဒီရှမ်းဖွဲ့တွေကရှမ်းဖွဲ့တွေကဒါချင်းမိုင်မှာဒါအကြီးကျယ်ကြီးစိုးထားတာပေါ့နန်းတော်လိုအင်ဂျီနီယာနေကြတာပေါ့အဲကြောင့်တက်စင်ကချင်းမိုင်မှာသွားသူတို့သတိယုံတာလေအဲ့တော့ချင်းမိုင်ကဒါရှမ်းပြည်နယ်ကလူတွေဒါအကြီးကျယ်တာချမ်းသာတဲ့အုပ်စုပေါ့ဒီရွတ်စစ်တဲ့အုပ်စုတွေဖြစ်မှာပေါ့โอเคဟုတ်တာပေါ့ဒီလွယ်တိုင်းရှမ်းကနေပြီးတော့ချင်းမိုင်ကိုလာရင်နည်းနည်းလေးပဲမဲဟောင်ဆောင်ကနေလာပြောဒီဘောလ်ခဲမဲဆယ်ကလာရင်လည်းချင်းမိုင်ကိုနေဆိုတော့ချင်းမိုင်ကဒါသူ့ရဲ့ဒါသူ့ရဲ့ဒီမော်နန်းတော်ပေါ့အဲ့တော့မုံဖွဲ့တွေလည်းဆုံးဖြတ်ချက်ပြတ်သားဖို့တရားလေးဆုံးပါတယ်မုံဖွဲ့တွေကလည်းပြတ်သားဖို့လိုတယ်မုံကလည်းမြန်မာနိုင်ငံမှာတမိုင်းကြောင်းရှိတယ်လीနော်ပိဋကတ်သုံးဘုရဲ့ပိုင်ရှင်ပို့အုပ်ကမျိုးနယ်စုတထုံဘရင်တဲ့အဲ့တော့ဒီအဓိကပြောချင်တာကဟိုပြတ်သားဖို့ပဲလိုတယ်အခုဒီဘက်ကအဖွဲ့တွေလည်းအားလုံးသိတဲ့အတိုင်းပဲဒီရှမ်းတောင်ရဲ့အနေအထားကိုကျွန်တော်တို့ဒါဆိုမျက်စိနဲ့မြင်လို့ရပြီအဓိကကတော့ဒီစစောကပြောတဲ့စီဆိုင်ပဲအားလုံးမင်္ဂလာပါကျေးဇူးများကြီးတင်ပါတယ်ရှမ်းတောင်ရရင်နေပြီးတော့ရပြီတဲ့အဓိကကကျွန်တော်ကတော့ဒီလိုပဲမြင်ပါတယ်ရွက်စစ်နဲ့ဒီပို့အုပ်အောင်ခန်းကြီးတို့ကမြောက်လိုက်တို့ကိုခန့်စစ်လုပ်ပြီးနေတာသူတို့ရဲ့ပထမဆုံးခန့်စစ်ပြီးပေါ့လေဘောလေးပေါ့ခန့်စစ်ပေါ့သူတို့ပြောနေတဲ့ဟိုပထမဆုံးဂျုံယူပေါ့မြို့ယူပေါ့အော်ရှမ်းတောင်ရိုင်းနေပြီးတော့ရပြီအဲ့တော့ကျွန်တော်တို့ကစင့်အင်အားအနေရှင်ရင်ကျွန်တော်တို့ဒီဘက်ကဒီစကိုင်းမကွေးကလာမဲ့စင့်အင်အားလောက်နေပြီးတော့တိတ်လို့မရဘူးကျွန်တော်တို့ကအဲ့လောက်စင့်အင်အားမကြည့်ဘူးရှမ်းဖွဲ့တွေကလာတိတ်မှရမှာအဲ့တော့ရှမ်းတောင်ကိုရမှာနေပြည်တော်ကိုဆင်းလာလို့ရမှာရွှေစစ်တို့ရှမ်းလူမျိုးဆိုရင်တဲ့ထိုင်းကပတ်စပို့ကိုမလိုဘူးတဲ့။ဟုတ်။ဟုတ်ပါတယ်ကျွန်တော်ထိုင်းရဲ့ဒီရုပ်ရှင်ကဇလန်တွေတခုကို1980ကျော်ရောကြည့်ဘူးတဲ့။ဒါသူတို့ဒီအဲဒီရွတ်စစ်တို့အုပ်စုကိုပဲရိုက်ထားတာပေါ့နော်ဒါချမ်းလူမျိုးနဲ့ဒါသူတို့နဲ့အတူတူပဲဆိုတာဒါကြောင့်လေကျွန်တော်တို့ကဒီထိုင်းနိုင်ငံကိုရှမ်းပြည်လို့ခေါ်တာပါအရောဒါကတော့ဒီနေ့ရဲ့အခြေခံပေါ့တော6တာပါဦးကျွန်တော်ပြောနေတာအားလုံးဒီတော6 view ရတော6နေတာပါအဲ့တော့နေပြည်တော်ကိုရဖို့အတွက်ရှမ်းတောင်ကဘလောက်အရေးကြီးသလဲနေပြည်တော်ကိုရဖို့အတွက်စီဆိုင်ကဘလောက်အရေးကြီးနေသလဲနေပြည်တော်ကိုရဖို့အတွက်ကနတော်ကဒီကနတော်ကဟိုအဲ့ဟိုရင်းကနေပေါ့ဟိုပုံဘက်ကနေပြီးတော့ပင်လုံဘက်ကနေလာဖို့ကဘလောက်အရေးကြီးနေလဲဆိုတာပြီးတော့ခိုးလန်းဧရိယာဘလောက်အရေးကြီးသလဲဒီလန်ရှမ်းတိုင်းလားလွယ်တိုင်းရှမ်းရစီလို့ရှိတဲ့လွယ်တိုင်းရှမ်းကိုဘလို့အရေးကြီးနေလဲဆိုတာတွေကိုမျက်စိတည်းမြင်အောင်ပြောလိုက်တာလွယ်တိုင်းရှမ်းဆိုတာမြန်မာပြည်နေဆက်မှာရှိတယ်ဒီလွယ်ကောတက်တဲ့မြန်မာပြည်သူတို့မြေပုံအကွေရတောက်ထဲမှာရှိနေတာအဲ့ဒီအပေါ်မှာဆိုရင်သူကတာချီလေးရှိတာတာချီလေးရဲ့အပေါ်မှာဆိုကျိုင်းတုံကျိုင်းတုံကဘယ်လိုပြောမလဲမိုင်လာနဲ့တာချီလေးရဲ့ဂျားကံမျိုးအဲ့တော့ကျိုင်းတုံမှာနှစ်ခုခွဲတယ်မိုင်လာကိုသွားမယ်အဲ့ဒါတရုတ်ပြည်အခုစင်းနေဆိုရင်တာချီလေးထိုင်းလန်းနိုင်ငံအဲ့တော့ကျိုင်းတို့ရရင်ထိုင်းနဲ့တရုတ်ကိုခွာချက်လို့ရပြီဒ
ဒါကြောင့်ကျိုင်းတို့ကိုဝါကလိုချင်လဲလာသိမ့်လိုက်ပါဝါကတိုင်းတို့ကိုသိမ့်ပြီးအဲ့ဒီလွယ်တိုင်းရှမ်းမှာရှိတဲ့ရှမ်းရွက်စစ်တွေကိုပါတိုက်ထုတ်ပါအဲ့ဒီအမှာတိုက်ထုတ်လို့ဝါပြီးဆိုရရင်ကနာတို့ကကနာတို့ကအေနဲ့ပေါင်းပြီးတော့အဲ့ဒီကနာတို့ကစီဆိုင်မှာရှိတဲ့အဲ့ဒီပအုပ်ပြည်သူစစ်တွေကိုတော့ဝိုင်းတိုက်ပြီးပါပြီးရင်အဲ့ဒီဝါနဲ့အဲ့ဒီခုနှစ်ဖွဲ့လုံးကနေပြီးတော့ဝင်စီးပါအဲ့ဒါအကောင်ဆုံးပဲအဲ့ဒါဆိုရင်ခိုးလံကိုတိုက်ရမယ်ခိုးလံကိုဝိုင်းတိုက်ပါခူလံကိုအဲ့ဒီကနာတော့ကကျွန်တော်တို့ခုနှစ်ဖွဲ့ပေါ့နော် FM FPNCC ခုနှစ်ဖွဲ့ကခူလံကိုဝိုင်းတိုက်အဲ့ဒီခူလံကိုဝိုင်းတိုက်ပြီးတော့ TNL ကကနာတော့ကစီဆိုင်တို့ဒီနောင်တလားတို့မှာရှိတဲ့အဲ့ဒီဒီပို့အုပ်ပြည်သူစစ်တွေကိုဝိုင်းတိုက်ပြီးတော့ပို့အုပ်အဲ့ဒီဝါကရွက်စစ်တွေကိုတိုက်အဲ့လိုမှသာလေကျွန်တော်တို့ကရှမ်းတောင်ကိုအကုန်စီးပြီးတော့တောင်ကြီးကိုခွာကျော်ပြီးမှနေပြည်တော်ကိုပင်လောင်းကနေပေါင်းလောင်းကနေဝင်လို့ရမှာအဲ့တော့ရွက်စစ်တို့အောက်ခန်းကြီးတို့ကအတိုက်မခံခြင်းဘူးဆိုရင်စစ်တပ်နဲ့ခတ်ခေါ်ကနေပါအဲ့တော့ပြောချင်တာကအခုလိုပဲစစ်တပ်နဲ့ပေါင်းစားရင်ရွက်စစ်ကိုလည်းတိုက်ရမှာရွက်စစ်ဒီတော်လန်ရဲ့ရန်သူပဲစစ်တပ်နဲ့ပေါင်းစားနေအောက်ခန့်တီကိုလည်းတိုက်ရမှာဒါတော်လန်ရေးရဲ့ရန်သူပဲသူတို့ကြောင့်ကျွန်တော်တို့တော်လန်ရေးတပ်သားတွေအမြောက်များသေးနေတာသူတို့ရွက်စစ်တို့နဲ့ပေါင်းဒီစစ်တပ်နဲ့ပေါင်းစားနေလို့အများကြီးသေးနေတာအဲ့တော့ဒါကိုရှစ်ရှစ်လင်းလင်းလို့ကိုလုပ်ရမယ်ဒါကြောင့်ကျွန်တော်တို့ကဒီဝါကတေးုံနဲ့ပါတာရေးမကြည့်ဘူးအဓိကကတော်လန်ရေးကိုလောင်ဝိုင်းတိုက်ဖို့လိုတယ်အဲ့တော့တို့မတိုက်ဘူးစစ်တပ်နဲ့ပေါင်းစားပြီးလှုပ်ရှားနေတယ်ဒီမှာကြောက်မိသေးတွေတူးနေတယ်ခဏပြောသလိုဘိန်းနေဆိုင်နေတယ်ခဏမြေပါမြေရှားတွေယူနေအဲ့ဒါကြီးလှုပ်ရှားနေတယ်ဆိုရင်ခွာစားလှုပ်ရှားနေရင်တော့ sorry ပဲကျွန်တော်တို့တော်လန်ရေးမှာပုံရံသူကိုတိုက်ကိုတိုက်ရမှာအဲ့တော့အကောင်းဆုံးဒီအဲ့ဒီမိုင်းလာတို့ကအချိန်တော်ကိုလာသိမ်းဝါပါပေါင်းပြီးလာသိမ်းပြီးတော့အဲ့ရွက်စစ်တွေကလွယ်တိုင်းရှမ်းမှာရွက်စစ်ကိုပါတိုက်ထုတ်ဟာတဲ့အဲ့ရွက်စစ်ကိုအချိန်တော်ကိုသိမ်းဒါချီလေးကိုသိမ်းပြီးတော့အဲ့ဒီကနာတော့ရွက်စစ်တို့ကိုတခါတည်းသူတို့ပြောတယ်ချင်းမိုင်ကိုတခါတည်းမောင်းထုတ်လိုက်ပြီးမှ TNA လေးကနေအပေါ်ကနေဆင်းလာပြီးတော့ဟိုပုံးဘက်ကနေဆင်းလာတို့ဒီမုံလဲပင်လုံးဘက်ကနေဆင်းလာတောင်ကြီးကိုခွာကျော်ပြီးမှဒီဘက်ကိုလာပြီးမှစီဆိုင်ရဲ့ဒီနောက်တလားဘက်မှာရှိတဲ့ပို့အိုးတွေကိုအပြတ်ရှင်းပို့အိုးပြည်သူစစ်ကိုပြောတာနော်ကျွန်တော်တို့ပို့အိုးပြည်တော်လိုင်းသမားတွေမပါဘူးအောက်ခန့်တီတို့အဖွဲ့ကိုအဲ့ပါစစ်တပ်ကိုပါရှင်းရှင်းပြီးသွားရင်အိမ်လမ်းကြောင်းတစ်ခုလုံးပိတ်သွားပြီးဆိုရင်ပင်လောင်းပေါင်းလောင်းကိုထိတ်လိုက်အဓိကတာပဲသူလူမျိုးငါလူမျိုးပြောတယ်ဆိုရင်ဦးကျွန်တော်တို့စစ်ကောင်စီဟာဗမာလူမျိုးပြည်မသားဒါပေမဲ့အဲ့စစ်ကောင်စီကိုဗမာလူမျိုးတော်လှန်ရေးသမားတွေ PDF တွေ NLD ပါတီဝင်ဝိုင်းတိုက်နေတာပဲလူမျိုးနဲ့မဆိုင်ဘူးလူမျိုးတူမျိုးမတိုက်ဘူးငါအချင်းချင်းမချဘူးဆိုရင်စစ်ကောင်စီဒီမြန်မာပြည်မှာရတပ်ပံအသက်ရှင်ပါအဲ့တော့ရှမ်းချင်းတူတာမျိုးလို့မတိုက်ဘူးဝါချင်းတူတာမျိုးလို့မတိုက်ဘူးမပြောချင်တာပို့အိုချင်းတူတာမျိုးလို့မတိုက်ဘူးဆိုတာအတိတ်ပဲမရှိဘူးအခုမြန်မာနိုင်ငံမှာတိုက်နေတာကဗမာဗမာချင်းတိုက်နေတာလည်းမဟုတ်ဘူးပြောချင်တာကကဲရှမ်းနဲ့ဗမာတိုက်နေတာလည်းမဟုတ်ဘူးရှမ်းနဲ့ကချင်ဝါတိုက်နေတာလည်းမဟုတ်ဘူးဝါနဲ့တခြားတိုင်းသားတွေတိုက်နေတာလည်းမဟုတ်ဘူးအဓိကကစနစ်မတူတာစစ်ကောင်စီနဲ့ဒီဆက်အနာရှင်စနစ်ကိုရပ်တည်နေတဲ့မိသူကိုမဆိုဒီဘက်ကစန့်ကျင်နေတဲ့တော်လိုင်းအဖွဲ့တွေကအကုန်တိုက်ပါပဲပြောချင်တာကရှမ်းတောင်မို့လို့ရှမ်းပိုင်နေရွတ်စစ်ကဘာဖြစ်တယ်လားမလုပ်နဲ့ရှမ်းတောင်ကရှမ်းတောင်ပဲဖြစ်ရှမ်းမြောက်ပဲဖြစ်ဖြစ်ပို့အိုပဲဖြစ်ဖြစ်စစ်ကောင်စီနဲ့ပေါင်းရင်ကျွန်တော်တို့ရဲ့ရန်သူပဲဒါရှင်းရှင်းလေးပဲအဲ့ဒီသူတို့ပေါင်းလိုက်တဲ့စစ်ကောင်စီကြောင့်ပြည်သူတွေအများကြီးဒုက္ခတွေရောက်နေတယ်တော်လိုင်းတက်ဖွဲ့တွေ PDF တွေအများကြီးတည်နေတယ်ပြည်သူတွေအများကြီးထောင်ကျနေတယ်အခုဆိုရင်ရန်ကုန်မြို့လိုနေရာတွေမြို့ကြီးတွေနေရာတွေမှာ35နေရာတွေ65နေဗလိုင်းကြီးပြည်သူစစ်တွေလိုက်ဖွဲ့နေတာဗလိုင်းကြီးပြည်သူတွေကိုလိုက်ဖမ်းနေတာအဲ့ဒါတွေအားလုံးဒီအဲ့ဒီပို့အိုးတွေအဲ့ဒီရွက်စစ်တို့ကစစ်ကောင်စီကိုမြှောက်ပေးနေလို့စစ်ကောင်စီနဲ့ပေါင်းပြီးဝိုင်းလုံးနေတို့သာဖြစ်တယ်ပြောချင်တာကစစ်ကောင်စီနဲ့ပေါင်းတိုင်းပေါင်းတိုင်းစစ်ကောင်စီနဲ့ပေါင်းတဲ့လူတွေကြောင့်မြန်မာနိုင်ငံမှာလူတိုင်းလူတိုင်းဒုက္ခရောက်နေတာကျွန်တော်တို့လူတယောက်ဒုက္ခရောက်တိုင်းမြန်မာနိုင်ငံမှာပြည်သူစစ်အဖြစ်ဒီပေါ်တာအဖမ်းခံရတဲ့လူပဲဖြစ်ဖြစ်အခုလိုဒီပေါ်တာဖမ်းခံရတဲ့လူပဲဖြစ်ဖြစ်အင်ကူမိရှုခံရတဲ့လူပဲဖြစ်ဖြစ်
ထောင်ဟူအကျဉ်းချခံရတဲ့လူပဲသူတို့မျက်စိတည်းမြင်လိုက်မှာသူတို့ဒီသူတို့နဲ့အတူရွက်စစ်တို့ရှိနေတယ်စစ်ကောင်စီနဲ့အတူပို့အို့တွေရှိနေတယ်အဲ့ဒီအောက်ခန့်တီလို့ဒီလူတွေရှိနေလို့ဒီလူတွေပေါင်းစားနေလို့ငါတို့ဒီလိုခံနေရတယ်ဆိုတာကိုမျက်စိတည်းမြင်ဖို့လိုတယ်ပြောချင်တာကရန်သူကရန်သူပဲအမှန်နဲ့အမှားမှာအမှန်ဘက်ကယက်တီတဲ့လူကတတ်တယ်အမှားဘက်ကယက်တီတဲ့လူကတတ်တယ်ဘာလူမျိုးပဲဖြစ်ဖြစ်ဘာဘာသာဝင်ပဲဖြစ်ဖြစ်ဘာအသားအရောင်ပဲရှိရှိသူကသူတရုတ်နယ်ဘွားပဲဖြစ်ဖြစ်အိန္ဒိယနယ်ဘွားပဲဖြစ်ဖြစ်ရှမ်းနယ်ဘွားပဲဖြစ်ဖြစ်တိတ်ပဲဖြစ်ဖြစ်ပို့ဦးနယ်ဘွားပဲဖြစ်ဖြစ်ထိုင်းနယ်ဘွားဘယ်သူပဲဖြစ်စစ်ကောင်စီနဲ့ပေါင်းတာကစစ်ကောင်စီပဲအဲ့တော့ဒီနေရာမှာပြောချင်တာတစ်ခုကကျွန်တော်တို့ကနိုင်ငံရေးယူရချက်ရှိရမယ်တဲ့တိုက်ပွဲတိုင်းကနိုင်ငံရေးစွဲခိုင်းမှုမှာရက်တန်ရမယ်တဲ့အဲ့ဒါကလူတိုင်းသိတယ်သီအိုရီလာမပြောနဲ့နော်ဦးကျွန်တော်တို့အခုအလုံးလုံးနေတာဟိုသူတည်သနာပြုချက်ဆွဲနေတာကျွန်တော်တို့စာတန်းရေးနေတာမဟုတ်ဘူးစစ်ပွဲတိုင်းဟာနိုင်ငံရေးမှာအဆုံးသတ်ရမယ်အဲ့တော့ကျွန်တော်တို့တော်လိုင်းရေးဘက်တွေကတဲ့နိုင်ငံရေးယူရချက်ရှိရလားရှိတာပေါ့ဗျာကျွန်တော်တို့ရဲ့နိုင်ငံရေးယူရချက်ဒီစစ်ကောင်စီကိုဖယ်ရှားရေးပဲစစ်ကောင်စီမရှိတဲ့အုပ်ချုပ်ရေးစနစ်ကိုလိုချင်ခြင်းပဲအဲ့တော့ကျွန်တော်တို့ဒီစပွဲဝိုင်းကိုသွားရမယ်ဆိုရင်စစ်ကောင်စီကိုဖယ်ရှားကျင်ပါတယ်ဆိုမှစစ်ကောင်စီနဲ့အတူစပွဲဝိုင်းထိုင်နေဆိုတဲ့ဘာကိစ္စကျွန်တော်တို့ကစစ်တိုင်နေသေးတာလဲ2020အာဏာသိမ်းတဲ့ကအေးစစ်စစ်ငြိမ်ခံလိုက်အဲ့ဒါဆိုစစ်ကောင်စီကတော့ကိုယ်ကောင်းကောင်းမကြွေးမွေးတော့အောင်ပဲအခုမှကြာမှလာပြီးတော့စပွဲဝိုင်းမှာထိုင်မယ်ဆိုပြီးတော့စစ်ကောင်စီကိုအတိမတ်ပြုတ်ပြီးထိုင်ရမယ်ဆို sorry ပဲကျွန်တော်တို့ရဲ့နိုင်ငံရေးယူရချက်ကရှင်းရှင်းလေးရှိတယ်စစ်ကောင်စီမရှိတာစစ်ကောင်စီကိုစပွဲဝိုင်းမှာလက်ကိုမခံတာတော့မြန်မာနိုင်ငံရဲ့နိုင်ငံရေးမှာစစ်ကောင်စီပါလို့မရဘူးအဲ့ဒါကိုစပွဲဝိုင်းကိုသွားမယ်တရုတ်ကပဲစူးစမ်းစူးစမ်းဝန်ကြီးကပဲစူးစမ်းစူးစမ်းကုလသမဂ္ဂကပဲစူးစမ်းစူးစမ်းကျွန်တော်တို့လောကလက်မခံဘူးကျွန်တော်တို့ပြောနေတာကစပွဲဝိုင်းဆိုတာစစ်ကောင်စီမပါတဲ့စပွဲဝိုင်းကိုပြောနေတာစစ်ကောင်စီအတွက်မြန်မာနိုင်ငံမှာနေရာမရှိဘူးရှင်းရှင်းလေးကိစ္စစစ်ကောင်စီအတွက်မြန်မာနိုင်ငံမှာနေရာမရှိဘူးဒီလိုရာဇဝတ်သားတွေတဲ့နေရာမရှိဘူးအဲ့တော့အဲ့ဒီစစ်ကောင်စီနဲ့ဇပွဲဝိုင်းထိုင်ဖို့တိုက်တွန်းတဲ့လူအားလုံးဆွေးနွေးပွဲပြောတဲ့လူအားလုံးကျွန်တော်တို့ရဲ့လုံးဝလက်မခံဘူး။ထိုနည်းလကောက်မဲ့အဲ့ဒီစစ်ကောင်စီနဲ့ပေါင်းနေတဲ့လူအားလုံးစစ်ကောင်စီကိုအကာအကွယ်ပေးနေတဲ့ပို့အောက်ခန့်တီးပဲဖြစ်ဖြစ်ရွေးစစ်ပဲဖြစ်ဘသူကိုပဲဖြစ်ဖြစ်ကျွန်တော်တို့ကတိုက်ထုတ်ရမှာ။အဲ့လိုတိုက်ထုတ်ဖို့လာတဲ့နေရာမှာဝါကပဲတိုက်တိုက်မိုင်းလာကပဲတိုက်တိုက်အေအေကပဲတိုက်တိုက်ဂရင်နီကပဲတိုက်တိုက်ဘသူတိုက်တိုက်ကျွန်တော်တို့ကလက်ခံမနေ့ကကင်မလာဟဲရစ်ပြောတယ်လို့ဥပဒေချိုးဖောက်တယ်ဆိုရင်အေးအချိုးဖောက်ခံရတဲ့လူကကိုယ်ပါလို့ခံစားရမှာဥပဒေကအားလုံးအတွက်လူမျိုးတစ်မျိုးလို့အတွက်နိုင်ငံတစ်ခုအတွက်လူအဖွဲ့အစည်းတစ်ခုလို့ချိုးဖောက်တယ်လို့ခံစားပြီးအဲ့ဒီဥပဒေကိုချိုးဖောက်တဲ့လူကိုအရေးယူဖို့အတွက်ကိုယ်ကိစ္စလို့ဝိုင်းပြီးလုံမသားလင်အမှန်တရားဆိုတာပေါ့မှာအဲ့တော့စစ်ကောင်စီဘက်နဲ့ကျွန်တော်တို့ဘက်နဲ့နှစ်ဖက်ပဲရှိတာအဲ့တော့စစ်ကောင်စီဘက်မှာပါတဲ့လူဘယ်သူမှမဆိုကျွန်တော်တို့ရန်သူဖြစ်ပြီးကျွန်တော်တို့ဘက်မှာပါတဲ့လူဘယ်သူမှမဆိုကျွန်တော်တို့ရဲ့မိတ်ဆွေပဲဒါကြောင့်ရှင်းရှင်းလင်းလင်းသိဖို့လိုတယ်ရွက်စစ်လက်မခံရွက်စစ်ကိုတိုက်ထုတ်ပဲအဲ့ဒီရှမ်းတောင်လက်မခံရှမ်းမှာရှိတဲ့အဖွဲ့တွေအကုန်တိုက်ထုတ်ပဲအဲ့ဒီလွယ်လွယ်တိုင်လျှမ်းလာအဲ့ဒီလွယ်တိုင်လျှမ်းကနေတခါယူရီးယားကိုမောင်းထုတ်အဲ့ဒီသူလိုချင်တဲ့အဲ့နန်းတော်လိုချင်းမိုင်မှာသတ်နေပြီမမပြေအပိတိုင်မောင်းထုတ်ပါမှာသူရဲ့အကျိုးစီးပွားတွေသူရဲ့ဆွေမျိုးသားချင်းတွေအားစားအကုန်ရှင်းရမှာ။ဘာပြောချင်တာကလက်မခံဘူး။ထိုနည်းလကောက်မဲ့အောက်ခန့်ကြီးတို့အဖွဲ့အကုန်ရှင်းရမှာ။အဲ့တော့ကျွန်တော်တို့အဲ့ဒီအဖွဲ့တွေအားလုံးကပြည်မမှာရှိနေတဲ့ကျွန်တော်တို့ကဒီစကိုင်းပဲခူးမှာရှိတဲ့အင်အားလောက်နဲ့မနိုင်ဘူး။ကျွန်တော်တို့အဲ့လောက်မနိုင်ဘူး။ဒီဘက်ကအဖွဲ့ကြီးတွေကလာတိုက်မှရမှာ။ပြောချင်တာဝါတို့ကိုကန့်တို့တောင်းပလောင်တို့လာတိုက်ပြီးမှရမှာ။အဲ့တော့သူတို့ကိုဖိတ်ခေါ်ရမှာပဲအဲ့တော့တောင်ပိုင်းကလူတွေကစစ်တပ်နဲ့ပေါင်းဆိုင်နေမြောက်ပိုင်းကလူကလာတိုက်ထုတ်มาပဲဒါရှင်းရှင်းလေးပဲအဲ့တော့ဒါဟာကျွန်တော်တို့တော၆ရဲ့ဤပညာတစ်ခုနေပြတော်ကိုရဖို့အတွက်အကောင်းဆုံးဤပညာတစ်ခုဖြစ်တယ်ဆိုတဲ့အကြောင်းကိုမိမောက်တို့တင်ပြလိုက်ရပါတယ်အားလုံးမင်္ဂလာပါကျွန်တော်လုပ်သွားအောင်မယ်အားလုံးမင်္ဂလာပါ